မင်္ဂလာပါဗာမီဆိုမူဗီကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ပုံမှန်ဒီဆက်နေကြဗုဒ္ဓဝင်ဇာလန်ကိုတင်ဆက်ပေးဖို့အချိန်ကြောက်လာပြီဖြစ်တာကြောင့်ကျွန်တော်တို့ဒီအဆုံးထိလိုက်ပါကြည့်ရှုပေးဖိတ်ခေါ်ရင်းနဲ့စီစဉ်လင်းကိုကျွန်တော်စတင်လိုက်ကြအောင်ပါခင်ဗျာထုံးစားတိုင်းပဲကျွန်တော်ကတော့စီစဉ်တင်ဆက်သူအန်ခင်မှုပဲဖြစ်ပါတယ်ခင်ဗျာတိတ်တထဟာတဲလုံစားတစ်ခုတော့ရှိရမယ်ဆိုပြီးတော့လိုက်လံရှာဖွေကြည့်နေရကပြာပုံထဲကလင်းလက်တဲ့အရာတစ်ခုကိုမြင်မိလိုက်တာကြောင့်ကောက်ယူကြည့်လိုက်ရမှာတော့ဒေဝရရဲ့ဆွဲကြိုးအပိုင်းစာလေးတစ်ခုဖြစ်နေပါတော့တယ်အဲ့နောက်ချက်ချင်းမှနန်းတော်ပြန်သွားခဲ့ပြီးတော့ဒေဝရစီဒေါ်ကြီးမောကြီးနဲ့ရောက်သွားပါလေ။သူကောက်ရခဲ့တဲ့ဆွဲကြိုးကိုပြကဒါသိရင်လေဆွဲပိုင်းစာမဟုတ်လားဆိုပြီးတော့မေးလိုက်ရမှာဒေဝရရုတ်တရက်ပြန်ဖြေစာစကားရှာမရပဲရှိနေခဲ့ပါလေ။မင်္ဂလာကဘာရေးကိစ္စလဲဆိုပြီးတော့ဝင်မေးပေမဲ့ဘာမှမပြောခဲ့ပဲဒါဒေဝရရဲ့လေဆွဲဆိုရင်ကန်ချီနီဘယ်ရောက်သွားလဲဆိုပြီးတော့ဆက်မေးနေခဲ့ပါလေ။မင်္ဂလာကဒါကိုဘယ်ကစာတွေ့လာလဲလို့ထပ်မေးရမှာမိကျုံနေတဲ့တဲတစ်ခုကနေတွေ့ခဲ့ကြောင်းနဲ့အဲ့ဒီနေရာမှာရတော်ရရားရဲ့ပဝါလေးရှိနေခဲ့တာကြောင့်ကန်ချီနီလည်းအဲ့ဒီနေရာမှာရှိနေခဲ့တဲ့အတိတ်ပဲပဲလို့ဆိုလိုက်ပါလိမ့်။မေသားကဒေဝရက်ကိုအတင်းဆွဲလှည့်ပြီးတော့ကန်ချီနီဘာမှလဲလို့မေးပေမဲ့ဒေဝရက်ကသူဘာမှမသိဘူးလို့ပဲဆိုနေခဲ့ပါလိမ့်။ဒိဋ္ဌာကမင်္ဂလာခမ်းနာကျင်းပတဲ့နေ့မှာဒေဝရက်အတော်လေးနောက်ကျမှရောက်လာကြောင်းနဲ့ကန်ချီနီကိုအဲ့ဒီနေရာကိုခေါ်သွားပြီးတော့နှိပ်ဆက်တပ်ဖြတ်ခဲ့တာမဟုတ်လားလို့မေးလိုက်တာပါ။ဒေဝရက်ကလည်းကန်ချီနီလိုပြောမယ်တယောက်ကိုတတ်ချင်ရင်နန်းတော်ထဲမှာလည်းတတ်ပြစ်လို့ရတာကြောင့်အဲ့ဒီနေရာကြီးခေါ်သွားစရာမလိုကြောင်းနဲ့လေဆွဲနဲ့ပတ်သက်လို့သူကအပြောအမယ်တွေကိုလေဆွဲတွေစုချတတ်ပြီးတော့တိဋ္ဌာရာတွေ့လာလေဆွဲရလကန်ချီနီကိုသူစုချခဲ့ပြီးတဲ့လေဆွဲတခုပဲဖြစ်တယ်လို့ဆိုခဲ့တာပါဒီလိုသာဆွဆွဲစရန်ဆိုရင်ရတော်တရားရဲ့ဘဝလဲအိမ်သားမှာရှိနေရကြောင့်ရတော်တရားလဲလူသားသမားဖြစ်နိုင်တာပဲလို့ဆိုလိုက်ရမှာတော့တိဋ္ဌာလဲသီးမခံနိုင်တော့ပဲနဘန်းဝင်လုံးမှာတော့လေဒါပေမဲ့မင်းကြီးကအချိန်မီရောက်လာပြီးတော့ဒေဝရဟာလူသားသမားမဟုတ်ပါဘူးဆိုပြီးတော့ဝင်ပြောလိုက်ပါလေရဲမတ်တွေကအဲ့နေရာမှာကာနေရဲ့အလောင်းကိုလဲရှာတွေ့ခဲ့ကြောင်းနဲ့ကာနင်းနဲ့ကန်ချီနီတို့ကလည်းချစ်သူတွေဖြစ်ကြကြအောင်စုံစမ်းသိရှိရတယ်လို့ပြောပြခဲ့ပါတယ်။ဖြစ်နိုင်တာကအဲ့ဒီညတော့ကသူတို့ချစ်သူနူးချင်းတွေ့နေစမှာရန်ညိုးရှိသူတို့ကလာအောင်တတ်ဖြတ်သွားတာပဲလို့ဆိုခဲ့တာပါ။မင်္ဂလာကလည်းဖြစ်မှန်ကိုမင်းကြီးကနားလေလို့သာတော်ပါသေးတယ်လို့ဆိုခဲ့ပြီးတော့သူ့ရဲ့သားလေးမလေးဒေဝရတာတစ်ချိန်ကအမားတချို့လှုပ်ခဲ့ဘူးပေမဲ့ဘယ်တော့မှလူတတ်မဲ့သူတော့မဟုတ်ကြောင်းပြောလိုက်ပါတယ်။ဒိဋ္ဌာကလည်းဘာကြောင့်ကိုနောင်တော်ကိုလူတတ်သမားလို့ဆွဆွဲရတာလဲဆိုခဲ့ပြီးတော့မင်းကြီးကလည်းသူ့ရဲ့နောင်တော်ကိုပြန်တောင်းပန်လိုက်လို့ဆိုခဲ့တာပါ။တိတ်ထားလဲဘာမှပြန်မပြောတာတော့ပဲဒေဝရက်ကိုလက်အုပ်ချီတောင်းပန်လိုက်ရပါမိတ်သူ့ရဲ့စိတ်ထဲမှာတော့တင်ဟာလူတတ်တရားခံစစ်ပဲဆိုတာကျွန်ုပ်ခံစားလို့ရနေတယ်လို့ဆိုနေခဲ့ပါလိဒေဝရက်ရဲ့စိတ်ထဲမှာလဲကျွန်ုပ်ကန်ချီနီကိုတပ်ဖြတ်ခဲ့တောင်းကိုတင်ကိုတိုင်းမဆိုထားနဲ့ဘုရားသခင်တွေတောင်တတ်တည်မပြနိုင်တော့ဘူးလို့ဆိုနေခဲ့တာပါအဲနောက်မှာတော့နာကျင်စွာနဲ့မျက်ရည်တွေစီးကြနေတိတ်ထားကိုရတော်တရားကစူးစမ်းနှစ်သိမ့်ပေးနေခဲ့ပါလိတိတ်ထားကဘာကြောင့်သူ့အတွင်းစိတ်ဟာနာကျင်မှုကြီးစွာနဲ့ထွက်ပေါက်ပိတ်လို့ခံစားနေရတာလေလို့ဆိုတဲ့အခါမှာရတော်တရားကသူတို့ဘာရဲ့ခန်းစားချက်တွေကိုမျှဝေခန်းစားနေမိရင်ဘဝကြီးကိုပင်ပန်းကြီးစွာဖြတ်တန်းရလိမ့်မယ်ဆိုခဲ့ပါလိ။တိတ်ထားကဘဝကြီးကဆင်းရဲပင်ပန်းမှုလား။ဘေးရီးတခုလားဆိုတာမခွဲခြားနိုင်တော့အောင်မိကုံတွေကလည်းများလို့နေရလို့ဆိုခဲ့တာပါ။ကျင်းဝတ်တွေစီကန်းတွေနဲ့ပတ်သက်ပြီးတော့ဒေဝရနဲ့အမြဲတမ်းပြဿနာတက်ရလို့ဒါမြင့်ကန့်သက်ချက်များကြောင်လည်းခမီးတော်နဲ့အငင်းခုံဖြစ်ရကြောင်းစစ်ပွဲတွေကြောင်ပြတ်သုံးခြင်းတွေဖြစ်မှာကိုဆိုရင်ရသလိုတစ်ဖက်မှာလည်းတေးချင်းတရားတွေပူပန်နေရတာကြောင့်သူ့စိတ်တွေအမှောင်ကျသလိုခန်းစားနေရပါတယ်လို့ဆိုခဲ့ပါလိ။ရတော်ရရကအမောင်တွေကယုံထွက်ဖို့ကိုတိုင်းစူးစမ်းမှာဖြစ်ပြီးအခုဆိုရင်ခမီးတော်လည်းတိုင်းပြည်နဲ့ခီးထွက်ခွင့်ပေးထားပြီးပြီမဟုတ်လို့ဘာကိုစောင့်နေအောင်လဲဆိုပြီးတော့နှစ်သိမ့်စကားဆိုလိုက်တော့တိတ်ထားလေနာကျင်မှုတွေနဲ့ကင်းဝေးရာစီကိုမနှက်ပြန်ပဲခီးထွက်မယ်လို့ဆိုခဲ့ပါတော့တယ်ဂျုံနဲ့နောက်နေ့မှာပဲတိတ်ထားရဲ့တိုင်းငန်းလှည့်လည်းမဲ့ခီးစဉ်ကိုစတင်ခဲ့ကြပြီးတော့ရတော်ရရကမင်းကြီးနဲ့မိဖုရားတို့ကိုနှုတ်ဆက်ရင်းသူမအနေနဲ့တိတ်ထားကိုကောင်းစွာစောင့်ရှောက်မှာမဟုတ်လို့စိတ်ပူမနေကြဖို့ပြောခဲ့ပါတယ်မရိယာကိစ္စကိုအစာမကြေပုံရတဲ့တိဋ္ဌာကတော့ဘသူကမှနှုတ်ဆက်စကားမပြောဘဲရှိနေခဲ့ပြီးတော့မကြခင်မှာမင်းသားရတလုံးဟာနန်းတော်ကနေထွက်ခွာသွားခဲ့ပါတော့လေမင်းကြီးကညီတော်ကိုတိဋ္ဌာခီးစဉ်တွေလုံခြုံရေးစီစဉ်တွေကောင်းစွာရှိရလားလို့မေးရမှာဦးကြီးတော်ကမင်းသားနဲ့တူလိုက်ပါစောင့်ရှောက်မဲ့ရဲမတ်တွေအပြင်ရတသားအတွင်ပြင်နဲ့လျှို့ဝှက်စွာစောင့်ရှောက်မဲ့သူများလည်းစီစဉ်ထားပါတယ်လို့ဆိုခဲ့ပါတယ်ခီးထွက်လာပြီးတော့တိတ်မကြခင်မှာပဲမင်းသားကရှေ့မှာဒေါင်းနှကောင်ဖြတ်သွားတာမြင်လိုက်ရတာကြောင့်တေချာကြည့်လိုက်ရမှာတကယ်တမ်းကဒေါင်းငှက်တွေမဟုတ်ပဲဒေါင်းအမိတွေတက်ထားတယ်လူသားနှစ်ယောက်ဖြစ်နေကြပါလေမိသားလည်းအထူးဆန်းဖြစ်နေအောင်ယထာဘောကစင်းကဒီလိုဒေါင်းမိတွေကိုခါမှချီနှောင်ထားခြင်းဟာရိုးရာဓလေ့တစ်ခုလားဒါမှမဟုတ်ကိုကူကိုအလှဆင်ထားတာလားလို့မေးလိုက်ပါလေအဲ့လူနှစ်ယောက်ကဒါအလှဆင်ခြင်းမဟုတ်သလိုရိုးရာဓလေ့တစ်ခုလည်းမဟုတ်ရကြောင်းနဲ့တကယ်တော့သူတို့တွေကမထီးသင့်မကင်သင့်တဲ့ဇာတ်နေမျိုးရိုးတွေသာဖြစ်ပါတယ်လို့ဆိုခဲ့ကြပါလေစန္ဒကမိသားဟာမျိုးရိုးခွဲခြားခြင်းကိုယုံကြည်ရှိသူမဟုတ်တာကြောင့်ဘာမှစိုးရင်စရာမရှိပဲရှောက်တင်နိုင်လဲလို့ဝင်ပြောရမှာအဲ့ဒီလူတွေကသူတို့အနေနဲ့ဥပဒေစည်းကမ်းကိုလိုက်နာနေတာဖြစ်ကြောင်းပြောပြကြပါလိမ့်မျိုးရိုးနှိမ်တွေကထိတွေ့လိုက်တဲ့အရာတိုင်းကညစ်ပေသွားတာကြောင့်ဗျမနာအနွယ်ဝင်ပုံသားတွေနဲ့ဇက်မြင့်လူသားတွေကသူတို့ရဲ့ခြေအားကိုမတက်နိုင်မိစေဖို့
ခါမှတောင်းပြီးတတ်ထားပြီးတော့ခြေရာတွေကိုတခါတည်းလှဲသိမ်းရတာပါလို့ဆိုခဲ့ကြပါတယ်။တိတ်တထကလည်းအံဩထိတ်လန့်ခြင်းကြီးစွာနဲ့ဒါလွန်လွဲမှားပြီးတော့လူသားချင်းနဲ့စော်ကားတဲ့အယူဝါဒပဲလို့ပြောလိုက်မိပါတယ်။ဆိုပါလူမျိုးကတော့သူတို့နောက်ကျခဲ့ပြင်းထန်သောအပြစ်ပေးခံမှာကြောင့်တွားဝင်ပြူပအောင်ဆိုကခတ်တုတ်တုတ်ထွက်ခွာသွားခဲ့ကြပါတော့တယ်။တပတ်မှမင်းကြီးနဲ့တာဂီမာမိတ်တို့ညီလာခံပြေလုံနေကြပြီးတော့တာဂီမင်းတပါးကကူချဲပြင်းရာဂျစ်ဟာစီအိုဂျီပေးမယ်လို့ဂရုပြုထားပေမဲ့အခုတော့နှုတ်ဆက်နေတယ်လို့ရှောက်တင်ပါတယ်။တာဂီမင်းများအနေနဲ့စစ်ပွဲအတွက်လက်နက်ထုတ်လို့ရမှာအကုန်ကြများခဲ့တာကြောင့်အခုချိန်မှာအရေးပေါ်ဗန်နာငွေကနေပါနေပြီလို့ဆိုတဲ့အခါမှာမင်းကြီးကတိတ်ထရမင်းသားခီးထွက်ကပြန်ရောက်တာနဲ့စေယောဂျီကိစ္စကိုဘရင်ရာဂျစ်နဲ့ဆွေးနွေးမယ်လို့ဆိုခဲ့ပါတယ်။တကယ်လို့သာရာဂျစ်ကစေယောဂျီပေးဖို့ငင်းဆန်ခဲ့ရင်တော့သူ့ရဲ့ခမီးတော်နဲ့စကားပြောရမှာဖြစ်ပြီးတော့ရာဂျစ်ရဲ့ခမီးတော်ကတော့တရားမျှတမှုကိုလက်ကင်ထားသူဖြစ်တာကြောင့်စိုးရင်စာမရှိဘူးလို့ဆိုခဲ့တာပါ။မေသားနဲ့မေသမီးတို့ညသာစားနေကြချိန်မှာတစုံတစ်ယောက်ရဲ့ငိုတန်းကိုကြားလိုက်မိတာကြောင့်ရဲမတ်တစ်ပါးကိုသွားကြည့်စေလိုက်ပါလိမ့်။တိမ်မကြခင်မှာပဲရဲမတ်ပြန်လာပြီးတော့ကလေးတယောက်ရှိနေလို့ဆိုတဲ့အခါမှာမေသားလည်းချက်ချင်းမိတို့ဆွဲလို့လိုက်ကြည့်ပါတော့လိမ့်။တိမ်ပင်နေအောင်မှာအသက်10နှစ်အရွယ်လောက်ရှိတဲ့ကလေးတယောက်ထိုင်ငိုနေအောင်မြင်လာပြီးတော့တိတ်ထကတင်းမသူလဲ။ဘာကြောင့်ငိုနေရတာလဲလို့မေးလိုက်ပါလိမ့်။ကလေးငယ်ကသူ့မိကဒါရွန်းဖြစ်ကြောင်းနဲ့သူ့စီမှာအကိုကြီးတယောက်ရှိပြီးတော့အဲ့ဒီအကိုကြီးကိုရဲမတ်တွေကဖမ်းခေါ်သွားကြတယ်လို့ဆိုလိုက်ပါလိမ့်။မင်းသားကရဲမတွေကသူ့ကိုဘာလို့ခေါ်သွားတာလဲလို့မေးလိုက်ရမှာဒါရုံးကသူ့ကိုကြီးကဖျားနာနေတာကြောင့်မြို့သည်စီကိုခေါ်သွားကြတယ်လို့ဆိုလိုက်ပါတော့တယ်မြို့သည်ဆွဲစကားကြောင့်ရတော်တရားလဲတိတ်ထရတာမြို့သည်အကြောင်းသိသွားရင်ပြဿနာတက်ပြီပဲဆိုကထိတ်လန့်သွားမိပါတော့တယ်တိတ်ထရကကလေးရဲ့အိမ်ကဘယ်နားမှာလဲလို့မေးရမှာဒါရုံးကမဏီမွေမှာရှိကြောင်းညွှန်ပြခဲ့ပြီးတော့မင်းသားလဲသူ့ကိုယ်တိုင်အိမ်ကိုလိုက်ဖို့ပေးမယ်လို့ဆိုလိုက်ပါလိမ့်ဒါမဲ့ရတော်တရားကမိုးလဲချုပ်နေပြီမဟုတ်လို့ဒါရုံးကိုအစားအစာကျွေးပြီးဒီညဖို့ဒီမှာပဲအတူတူနေခွင့်ပေးလိုက်ဖို့နဲ့မနက်မိုးလေးမှပြန်လိုက်ပို့ပေးတာကပိုကောင်းလိမ့်မယ်လို့ဝင်ပြောခဲ့ပါလိမ့်ဂျိုးနဲ့မနက်မိုးလေးနဲ့ခါဒါရုံးကိုလိုက်ပို့ခဲ့ကြပြီးတော့စင်းရဲနွမ်းပါလုံးနဲ့ကလေးရဲ့မိဘတွေကိုမြင်ကြရပါလိမ့်ဒါရုံးရဲ့ဖခင်ကသူတို့မှရှိတဲ့ဓမင်းဖြူတယ်လေးနဲ့ငယ်နဲ့အဲ့ဝပြုတ်ခဲ့ပြီးတော့မင်းသားလေးကသူ့တိုင်းသူပြည်သားတွေရဲ့စင်းရဲမှုကိုလက်တွေ့မြင်လိုက်ရတာကြောင့်ဂျင်းနဲ့မဆန့်အောင်ခံစားလိုက်ရပါလိမ့်မင်းသားကဒီလိုအစားအစာမျိုးနဲ့ရှင်သန်ရက်တည်နေကြတာလားလို့မေးရမှာဒါရုံးရဲ့ဖခင်ဖြစ်သူကသူတို့ရဲ့ဘွားတွေကအားကိုးရမဲ့နေခဲ့ပြီးတော့တဏီကုံအလုပ်လုပ်ပေးမယ်လဲဒါတော့လေးပဲစားတော့နိုင်ပါလေလို့ပြောခဲ့တာပါတိတ်ထကဒါရုံးရဲ့အကိုကြီးကိုမြို့သိစီကိုဖမ်းခေါ်သွားကြတာဟုတ်သလားလို့မေးလိုက်ရမှာအဲ့ဒီလူကြီးလည်းအဖြေရကြက်သွားရပါလိအနောက်ကရဲမတ်တွေကလည်းမျက်နှာအမူအရာနဲ့တားမြင်နေတာကြောင့်သူကမြို့သိကိုခေါ်သွားတယ်ဆိုတာစေကုသပေးဖို့ဖြစ်ပြီးတော့အဲ့ဒီဒေသမှာကျွမ်းကျင်တဲ့တမတော်ကြီးတွေရှိတာကြောင့်ပါဆိုပြီးမူသားစကားဆိုလိုက်ရပါလိတိတ်မကြခင်မှာတော့တိတ်ထလည်းအားလုံးကိုနှုတ်ဆက်ကပြန်ထွက်သွားခဲ့ချိန်မှာတော့ရွှေလက်ပတ်ကလေးတစ်ခုကိုခြံထားခဲ့တာမြင်လိုက်ရပါလိမ့်ဒါရုံးကရွှေလက်ပတ်ကိုကောက်ယူကာတိုင်းသူပြည်သားတွေအတွက်တကယ့်မင်းသားလေးပဲလို့ဆိုလိုက်ရမှာဖခင်ဖြစ်သူကကျွန်ုပ်တို့အတွက်တော့ဖျားရှင်ပါပဲလို့ဆိုလိုက်ပါတော့လိမ့်ညာဘက်မှာတော့တိတ်ထကလောကကြီးရဲ့အလွဲတွေအကြောင်းကိုထိုင်တွေးနေခဲ့ပါလိမ့်တိုင်းပြည်ရဲ့အခြေခံလူတန်းစားတွေကအစာအိမ်စားတောင်ဝဝလင်းနေမစားနိုင်ကြပါပဲဖျားသခင်ကိုကိုစားပြုတဲ့ပုံနာတော်များကတော့ဘာကြောင့်သူတို့ကိုရွှေငွေတွေလှူစေပြီးတော့တိရစ္ဆာန်တွေကိုရစ်ပူစောဖို့ပဲဟောကြားနေတာလဲလို့မေးခွန်းထုတ်နေမိပါလိမ့်ဘုရားသခင်ကသာလူတွေအားလုံးကိုဖန်ဆင်းနေဆိုရင်သူကိုယ်တိုင်ကတော့နန်းတော်ထဲမှာကြီးပြင်းလာပြီးတော့စားကောင်းတောက်ဖွဲ့တွေစားနေရချိန်မှာတချို့ကြတော့ဘာလို့ငမ်းမုန်နေကြတာလဲဆိုတာနဲ့ဘုရားသခင်ကဘာကြောင့်ဒီလိုတွေခွဲခြားဆက်ဆံနေရတာလဲလို့ဆိုခဲ့ပါတယ်ရတော်တရားကမင်းသားလေးအနေနဲ့ဒီလောက်အများကြီးတွေ့ရင်စိတ်ပင်ပန်းမှာဖြစ်ကြောင်းနဲ့အပြေမှာအရန်အေးတာကြောင့်နန်းဆောင်ထဲဝင်ရအောင်မှာဆိုပြီးတော့အာယုံလွှဲပေးလိုက်ပါတယ်နန်းတော်ပြေကိုထွက်လိမ့်မရှိတဲ့မင်းသားလေးကအဲ့ဒီညမှာအေးမိပြီးတော့အပြင်းပြားတော့တာကြောင့်ရတော်တရားနဲ့ရန်ရွှေတော်များကပြာခန့်အောင်ပြုစုနေကြပါတယ်မင်းသားလေးကတော့ဘာမှစိတ်မပူဘူးနဲ့နောက်နေ့ရောက်တဲ့အထိမတတ်တာခဲ့ရင်ဒါရုံးရဲ့အကိုကြီးလိုမြို့သည်မှာတွားရောက်ကုသနိုင်တာပဲလို့ဆိုနေခဲ့တာပါနောက်နေ့မနက်မှာတော့ဒါရုံးတယောက်ရောက်လာခဲ့ပြီးတော့မင်းသားလေးနဲ့တွေ့ဝင်တောင်းခဲ့ပြီးမြဲရဲမတ်တွေကမင်းသားလေးခီးထွက်သွားခဲ့တာကြောင့်နောက်ရက်မှပြန်လာဖို့ပြောကနှင်းထုတ်လိုက်ကြပါလိမ့်ရဲတော်တရားအေးရနိုးလာတဲ့ချိန်မှာတော့လာစီကာကဝမ်းသာအားရနဲ့မင်းသမီးလေးရဲ့ရွှေလက်ပတ်လေးပြုတ်သွားခဲ့ပြီလို့ပြောလိုက်ပါလိမ့်မိရီတော့ဂေါရမီပေးတဲ့ရွှေလက်ပတ်ပြုတ်သွားခြင်းဟာပရိသေရှိနေပြီဆိုတဲ့အတိတ်ပဲပဲဖြစ်တာကြောင့်ရတောတရားလေးဝမ်းသာမဆုံးရှိနေခဲ့ပါတော့တယ်လာစီကာကမင်းသားလေးကိုပြောပြပြီးပြီလားလို့မေးရမှာရတောတရားကမိရွေးတော်ဂေါရမီကိုမင်းသားကိုယ်တိုင်မေးတဲ့အခါမှာပြောပြတော့မယ်လို့ဆိုခဲ့ပါတယ်အပြင်ကိုထွက်လာချိန်မှာတိတ်ထကနင်းတောင်နှန်းစီကိုသွားဖို့အစင်းသိဖြစ်နေပြီလို့ဆိုလိုက်ပေမဲ့ရတောတရားကဖះเจ้าကိုယင်သွားခြင်းနဲ့လို့ဆိုခဲ့ပါတယ်ဘာကြောင့်ရုတ်တရက်ကြီးဖះเจ้าကိုသွားခြင်းရတာလဲလို့မေးလိုက်ရမှာရတောတရားကစူတောင်းကြကိစ္စတခုရှိနေကြောင်းဆိုခဲ့ပြီးတော့မင်းသားလေးဒါဆိုရင်ဖះเจ้าကိုပဲယင်သွားကြတာပေါ့လို့ပြောလိုက်ပါတော့တယ်မင်းသားလေးကဝမ်းသာစရာတစ်ခုခုကိုဖုံးကွယ်ထားသလိုပဲလို့မေးနေတဲ့အချိန်မှာပဲရထလုံးနောက်ကနေမင်းသားကိုအော်ခေါ်ပြီးတော့လိုက်လာနေတဲ့ဒါရုံးကိုတွေ့လိုက်ရပါတယ်
မင်းသားရဲ့ယထာဘောကဆင်းပြီးတော့ဘာရေးကိစ္စများရှိသလဲလို့မေးရမှာတော့ဒါရုံးကသူ့ရဲ့အကိုကြီးကမနေ့ညကပြန်အောင်လာခဲ့ပြီးတော့ဒီမနက်မှာတော့စကားတစ်ခုမှမပြောတော့ဘူးလို့ပြောပြခဲ့ပါတော့တယ်။ခုချိန်မှာလူကြီးတွေကအကိုကြီးကိုမြေကမ်းသားစီကိုခေါ်သွားကြပြီလို့ဆိုတဲ့အခါမှာရတော်ရရကအခုချိန်မှာမင်းသားလေးကဖះเจ้าကိုသွားဖို့ရှိနေတာကြောင့်လိုက်မကြည့်နိုင်သေးတဲ့အောင်ပြောခဲ့ပါတယ်။ဒါပေမဲ့ဒါရုံးကသူနဲ့အတူလိုက်ခဲ့ဖို့အတင်းကိုခေါ်နေတာကြောင့်မင်းသားလေးဖះเจ้าမှာရှိတဲ့စင်းတုကဘယ်ကိုမှထွက်ပြေးမှာမဟုတ်ကြောင်းနဲ့ဖះသခင်ကဖန်ဆင်းထားပါတယ်ဆိုတဲ့လူသားတွေနာကျင်မှုတွေနဲ့ဒီကလေးရဲ့မျက်ရည်ကိုတော့လူသားအချင်းချင်းပဲကူညီနိုင်လိမ့်မယ်လို့ဆိုကလိုက်သွားခဲ့ပါတော့တယ်။တဖက်မှာတော့အလောင်းကိုဖက်ကငိုကြွေးနေတဲ့ဖခင်ဖြစ်သူကိုရွာသားများကမင်းသားလေးသာအလောင်းကိုမြင်ရင်ယာစရန်သိနိုင်တာကြောင့်အမြန်မျောပြစ်လိုက်ဖို့ပြောနေကြပါတယ်။ဒါကြောင့်ဖခင်ဖြစ်သူကသားလေးရဲ့မျက်နှာကိုနောက်ဆုံးချိန်ကြည့်ကမြစ်ထဲပြစ်ချဖို့လုပ်နေချိန်မှာပဲတိတ်တထရထလုံးနဲ့ရောက်လာခဲ့ပါတော့တယ်။မင်းသားတို့လှမ်းတလိုက်ပြီးတော့အလောင်းကိုသွားကြည့်ဖို့လုပ်ပေမဲ့စန္ဒကရှေ့ကပိတ်ရက်လိုက်ကသူတို့ဘာရဲ့မိသားစုကိစ္စမှာဝင်မပါတင်ကြောင်းနဲ့ဖះเจ้าကိုသာတွားကြအောင်ပါလို့ပြောခဲ့ပေမဲ့ဘလို့မှတားမရခဲ့ပါဘူး။တိဋ္ဌကအလောင်းနာကိုရောက်သွားချိန်မှာဖခင်ဖြစ်သူကဆင်းရဲနွမ်းပါလွန့်နဲ့သူတို့အတွက်ရွေးချယ်စရာမရှိတာကြောင့်ဘာသာရေးထုံးတမ်းစင်လာတိုင်းလုံးမပေးနိုင်ပဲတားရဲ့အလောင်းကိုမြစ်ထဲကိုမျောရတော့မှဖြစ်ကြောင်းနဲ့ထုံးတမ်းစင်လာတိုင်းမလုတာကြောင့်တားလေးရဲ့ဝိညာဉ်လဲငိမ့်အေးရာကိုရောက်နိုင်မှာမဟုတ်တော့ဘူးလို့ဆိုကဝမ်းနဲ့ပက်လက်ငိုကြွေးနေရရှာပါလိမ့်။မိသားကဘာကြောင့်တားလေးရဲ့ဇာပနာပွဲကိုမလုပေးနိုင်ရတာလဲလို့မေးရမှာပြမနာຫນွေဝင်ပုံနာတော်တွေကိုပင့်ဖိတ်ဖို့မတတ်နိုင်လောက်အောင်စင်းရဲချောင်းနဲ့ပုံနာတွေဟာလည်းပူဇော်ခြင်းငွေအသက်ပြာမရခင်စူတောင်းရွတ်ဖတ်မှုတွေလုံးမှာမဟုတ်ဘူးလို့ဆိုခဲ့ပါတယ်။ဒါတောင်ပဲတားဖြစ်သူရဲ့ဝိညာဉ်ဟာဘဝကူးကောင်းတော့မှာမဟုတ်ဘူးလို့ဆိုတဲ့အခါမှာတိတ်ထရကဒီယူဆတွေဟာရှေးကျန်းစာတွေပေါ်မှာခြေခံထားတဲ့အတွေးမြင်တတ်တတ်တာဖြစ်ကြောင်းဘဝကူးကောင်းမှုနဲ့လွတ်မြောက်ခြင်းတွေရဲ့အဓိပ္ပာယ်ဖွင့်ဆိုချက်ရှိပေမဲ့ခိုင်လုံတဲ့တတ်သိအထောက်အထားမရှိကြောင်းပြောခဲ့ပါတယ်။ဘာကင်ဖြစ်သူကတော့သူတို့ကဓလေထုံးတမ်းတွေကိုလိုက်နာကြပြီးတော့တတိပြเสียမှရှိသည့်တိုင်အပြည့်ဝယုံကြည်ပါれလို့ပြန်ပြောပါれတိဋ္ဌာကအယူအဆွဲတွေအကြောင်းမဖွယ်ကောင်းပေမဲ့တင့်အနေနဲ့စွန့်လွတ်မနိုင်မဲ့လက်ခံယုံကြည်နေဆိုရင်တော့ဇာပနာပွဲကိုစီစဉ်လိုက်ဖို့နဲ့ပုံနာတွေကိုတော့မင်းသားကိုယ်တိုင်ပင့်ဖိတ်ပေးမှာဖြစ်ပြီးခလေးရဲ့နောက်ဆုံးခီးကိုအကောင်းဆုံးဖြစ်အောင်ကူညီပေးမယ်လို့ဆိုခဲ့ပါတော့တယ်အဲဒီနောက်မှာတော့ပုံနာတွေကိုပင့်ဖိတ်ကမြေကမ်းတစ်ပေးမှာပဲအလောင်းကိုထုံနှံစင်လာရွတ်ဖတ်စူတောင်းမှုတွေနဲ့မိသကြိုလိုက်ကြပါれတဟုံတောက်လောင်လျက်ရှိတဲ့မီလီယံတွေကိုကြည့်ကတိတ်ထရရင်တွဲမှာလဲအိုနာတေခြင်းရဲ့ဒုက္ခတွေကိုစိုးရွံ့နေခဲ့ပုံရှိနေခဲ့ပါလိမ့်ဆန္ဒကမိသူချုပ်ချင်းလဲပြီးစီးသွားပြီဖြစ်ကြောင်းနဲ့ဒေသူရဲ့ရိုးပြာကိုတော့မြစ်ထဲမျောပြီးသွားကြောင်းရှောက်တင်တဲ့အချိန်ထိတိတ်ထရရင်တွဲမှာတော့မေးခွန်းတွေတစ်ခုပြီးတစ်ခုပေါ်လာနေသေးပဲဖြစ်ပါလိမ့်ဖြစ်တီလာတဲ့ဘဝတွေမတူညီကြသလိုကိုနဲ့ထိုက်လို့ရတဲ့ဘဝတွေကိုဘာကြောင့်စိတ်တိုင်းမကြတာလဲတေခြင်းတရားကိုရှောင်လွှဲမရပြီမအတူတူဘာကြောင့်မွေးဖွားလာကြသေးတာလဲခန္ဓာကိုယ်ကြီးကိုဓာတ်ကြီးလေးပါးနဲ့ဖွဲ့စည်းထားတယ်လို့ဆိုကြပေမဲ့နောက်ဆုံးမှာတော့ဘာကြောင့်ပြအဖြစ်ပဲကြံရှိရတာလဲဒါရီအားလုံးရဲ့အဖြစ်ကိုစစ်ထုတ်လိုက်ရင်သူတော်စင်လမ်းစဉ်တစ်ခုသာကြံရှိပြီးတော့ဘာကြောင့်လောကကြီးကအလိညာတစ်ခုလို့ခံစားနေရတာလဲလို့မေးခွန်းထုတ်လိုက်ရမှာစန္ဒကဒါကတဘာဝပဲဖြစ်ကြောင်းနဲ့တေဆုံးမှုတွေရှိရင်ဝမ်းနဲ့ကြေကွဲခြင်းတွေရှိမှာဖြစ်ပြီးတော့ရက်အနေငယ်ကြရင်တော့မေးပြောက်သွားကြမှာမလို့ဆိုခဲ့ပါတယ်ဒါရုံးလဲနောက်ရက်အနေငယ်ကြရင်သူ့ကိုကြီးကိုမေးသွားမှာဖြစ်ပြီးတော့ဘွားကြီးကဒီပုံစံနဲ့ပဲလဲပတ်နေခဲ့တယ်လို့ဆိုခဲ့ပါလိမ့်။တိထားကလွန်ခဲ့တဲ့ရက်ပိုင်းတုန်းကပဲအသက်ရှင်နေသေးတဲ့ကလေးတယောက်ဟာအခုတော့တေဆုံးသွားခဲ့ပြီဖြစ်သလို။ကျန်းတူအားလုံးကလက်တန်းနည်းနေမှာတေဆုံးကြရမှာပဲဆိုပြီးတော့မနှိမ့်မြို့နိုင်စွာဆိုလိုက်ပါလိမ့်။ရတော်တရားကရွာတော့မဲ့မိုးတိမ်တွေကိုတားမရနိုင်သလိုတေချင်းတရားကလည်းမုတ်ချရောက်လာမှာကမထူးဆန်းတဲ့သဘာဝတစ်ခုပဲဖြစ်ကြောင်းနဲ့လူသားတွေကလည်းမွေးဖွားလိုက်တေဆုံးလိုက်တဲ့တန်တရားလဲနေရကပုံမှန်ဖြစ်စဉ်တွေပဲမို့အရန်ကြီးခံစားနေဖို့မလိုကြောင်းပြောခဲ့ပါလိမ့်။စန္ဒကလည်းမင်းသားစိတ်ပျော်ရွှင်စေဖို့နောက်ရကြရင်အခြားနေရာတစ်ခုကိုခေါ်သွားပါမယ်လို့ဆိုခဲ့ပေမဲ့တိတ်ထားကသူ့ကိုနန်းတော်ကိုပဲပြန်ပို့ပေးပါတော့လို့ဆိုခဲ့တာဖြစ်ပါလိမ့်။အဲဒီနောက်မှာနန်းတော်ကိုပြန်မို့ပြင်ဆင်နေခဲ့ပေမဲ့ရတော်တရားကမျက်နှာမရွှင်မလန်းနဲ့ရှိနေခဲ့ပါလိမ့်။လာရှိကာကမင်းသားလေးဝမ်းနေနေတာကြောင့်စိတ်မရွှင်မလန်းဖြစ်နေတာလားလို့မေးခဲ့ပြီးတော့ရတော်တရားစီမှာပရိသေတွေရှိနေတဲ့အကြောင်းကိုမင်းသားလေးကိုပြောပြလိုက်ရင်ပျော်ရွှင်သွားနိုင်တယ်လို့အကြံပေးပါလိမ့်။ဒါပေမဲ့ရတော်တရားကမင်းသားလေးကဒီချိန်မှာပျော်ရွှင်ခြင်းတွေရဲ့အဝေးကိုရောက်နေတာဖြစ်တာကြောင့်ပရိသေတွေသတင်းကြောင့်လည်းမပြောနိုင်ပါဘူးလို့ဆိုခဲ့ပါလိမ့်။သူမရင်သွေးလေးကိုမင်းသားလေးအတွက်ပျော်ရွှင်ခြင်းပဲဖြစ်စေချင်တာကြောင့်မင်းသားလေးစိတ်ရွှင်လန်းနေတဲ့အခါမှသာပြောပြခြင်းနဲ့လို့ဆိုခဲ့ပါတော့တယ်။အပြန်လဲမှာတိတ်ထားကတောင်တန်းတွေနဲ့တေတောတွေကိုကြည့်ကဒါတွေကအံ့ဩစရာကောင်းကြောင်းနဲ့သူတို့ဘဝတွေကအေးစေးတည်ငြိမ်လို့ပြီးတော့လူသားတွေကတော့ပူလောင်စုပွက်နေကြတယ်လို့ဆိုခဲ့ပါလိမ့်။လန်ဒန်နေရာမှာရဲမတ်တွေကလူတချို့ကိုနှိပ်စက်နေတာမြင်ရတာကြောင့်တိတ်ထားကဝင်တားခဲ့ပြီမဲ့ရဲမတွေကကိုနဲ့မဆိုင်ရင်ဝင်မဆုပ်ဖို့နဲ့မဟုတ်ရင်ကြာဖို့အရသာမီးစံလိုက်ရမယ်လို့ပြောလိုက်ကြပါလိမ့်။ဇန္ဒကဒေနိုးရှိမှာရောက်နေရဘာသူလဲဆိုတာသိရလားလို့မေးလိုက်ရမှာ
ရဲမကဘသူဖြစ်ဖြစ်ဂူးမဆိုင်ကြောင်းနဲ့သူတို့ရဲ့အရှင်တာပိုစီကအမိညာထားပြီးသားလို့ဆိုကြပါလိမ့်ဒါပေမဲ့ဆန္ဒကသင်တို့ပြောနေတဲ့သူဟာအိမ်ရှိဆန်တိတ်ထရမင်းသားကိုတိုင်ပဲလို့ပြောလိုက်တဲ့ခါမှာတော့လက်အုပ်ကြီးတောင်းပန်ကြသလိုနှိမ့်ဆက်ခံရသူများကလည်းအရှင်မင်းသားကျွန်ုပ်တို့ကိုကယ်တော်မူပါအောင်ဆိုပြီးတော့ခြေရင်းကိုဥခိုက်ကြပါတော့တယ်မင်းသားကဘာတွေဖြစ်နေကြလဲလို့မေးရမှာရဲမတူကဒီကုံတွေတွေကနေအခွန်ကောက်ဖို့အမိညာထားတယ်ဆိုခဲ့ပြီးတော့ကုံတွေတွေကလည်းခွန်ကိုပေးဆောင်ပြီးပါပြီလို့ပြောခဲ့ကြတာပါရဲမကစစ်ပွဲကြောင့်ဗန်နိုင်းနေပါရာကထတ်တိုးခွန်နေကောက်ခံရကြောင်းရှောက်တရာမှာမင်းသားကထတ်တိုးခွန်ကောက်ချင်းကိုရလိုက်ဖို့နဲ့ဂုံတဲလေသမားနဲ့စင်းသားပြည်သူတွေစီကမတရားအမျက်ထုတ်တဲ့ဘရင်ဟာဘယ်တော့မှမင်းကောင်းမင်းမြတ်ဖြစ်လာမှာမဟုတ်ဘူးလို့ဆိုခဲ့ပါတယ်အရှင်တာဘိုးကိုအိမ်ရှိဆန်ဒိဋ္ဌာမင်းသားကခွန်တိုးမကောက်ဘူးတောင်းဆိုလိုက်ကြောင်းနဲ့တောင်းဆိုမှုကိုလက်မခံရင်တော့အမိန်ထုတ်ပြန်ရလိမ့်မယ်လို့ဆိုခဲ့တာပါမင်းသားရဲ့စကားဆုံးမှာအားလုံးကလည်းပျော်ရွှင်စွာနဲ့မင်းသားအမိကိုကြွေးကြော်ဂုဏ်ပြုကြကုန်ပါတော့တယ်ဒိဋ္ဌာနန်းတော်ကိုပြောင်းချိန်မှာတော့သူ့ကိုကြိုးဆိုကြသူတွေထဲမှာမင်းကြီးနဲ့ဂေါရမီတို့မပါရှိတာကြောင့်ဖယောင်းနေကြတာလေလို့မေးရမှာဒွေတော်များကမင်းကြီးနဲ့မိဖုရားကောင်းကြီးတို့ခီးထွက်သွားကြတယ်လို့ဆိုကြပါလိမ့်ဒွေတော်ကဘာကြောင့်တလောက်မမြန်ကြီးပြန်လာတာလဲလို့မေးရမှာစိတ်မကြည်လင်တာကြောင့်ပြန်လှည့်လာကြောင်းပြောလိုက်ပြီးတော့နန်းတော်ထဲကိုဝင်သွားကြပါလိမ့်ကြိုင်းတဲ့ဒွေတော်နှစ်ယောက်ကမင်းကြီးကြောင့်မေးလိုက်ဘယ်လိုပြောကြမလဲလို့တိုင်းမနေကြပြီးတော့နောက်ဆုံးမှာတော့ခြေနေကိုကြည့်ကဟန်ဆောင်ဖြေးကြတာပေါ့လို့ဆိုခဲ့ကြပါလိမ့်တပတ်မှလာရှိကတယောက်နန်းဆောင်ထဲမှာကနာမငိမ့်သွားရှိနေပြီးတော့ရတောတရားရဲ့ပြိတ္တိသတင်းကိုဘယ်တော့ထိဖုံးကွယ်ထားအောင်မလဲဆိုတာနဲ့သူမအနေနဲ့ဒီသတင်းကိုတစ်မျိုးလုံးကြားအောင်អော်ပြောပြချင်နေပြီလို့ဆိုခဲ့ပါတော့တယ်။မင်းကြီးနဲ့မိဖုရားကောင်းကြီးတို့သာကြားရင်အပြေးရောက်လာကြမှာပဲလို့ပြောနေစင်းမှာပဲ။တိတ်တရမင်းသားရောက်လာပြီးတော့ဘာတွေများပြောချင်နေရလဲလို့မေးလိုက်ပါတော့တယ်။ရတောတရားကဘာမှမဟုတ်ကြောင်းနဲ့နတ်ကုန်းမှာမိပူဇော်ဖို့လုပ်နေတာပါဆိုပြီးတော့ပူဇော်ပွဲကိုကောက်ယူလိုက်ပါတယ်။တိတ်တရကပူဇော်ပွဲကိုကြည့်ကထူးခြားခြားဘာကြောင့်စီမီးကသုံးကွက်ဖြစ်နေရလဲလို့မေးပြန်တဲ့အခါမှာပထမတစ်ခုကတိုင်းကန်လဲလဲချင်းအတွက်ရည်စူးပြီးတော့ဒုတိယတစ်ခုကတော့ဘေးကင်းစွာပြောင်းခဲ့ခြင်းတော့ရည်စူးတယ်လို့ဆိုခဲ့တာပါ။ဒါမဲ့နောက်ဆုံးတစ်ခုတော့မင်းသားကိုယ်တိုင်ခံမှန်းရမယ်လို့ဆိုကတစ်ဖက်ကိုလှည့်သွားပါတော့တယ်။မင်းသားလေဒီနေ့ကပွဲတော်ဖြစ်လို့ဒါမှမဟုတ်တရားဝဲမွေးနေ့ဖြစ်လို့မဟုတ်ရင်လဲပြောင်းနေတဲ့ပစ္စည်းပြန်တွေးလို့စသည်ဖြင့်တစ်ခုပြီးတစ်ခုခံမှန်းနေခဲ့ပါလေ။နောက်ဆုံးမှာရတော်တရားကဒီစီမီယာဘောဟာတဲ့တစ်ခုအတွက်ကိုစားပြုကြောင်းနဲ့မကြာခင်မှာတိုင်းပြည်ရဲ့မျှော်လင့်ချက်တွေပျော်ရွှင်မှုတွေကိုတည်ဆောင်လာမယ်။ချစ်စပွဲလူသားတယောက်ကျွန်တော်တို့ဘွားတွေကိုဝင်ရောက်လာတော့မယ်လို့ပြောပြခဲ့ပါတော့လေဒီသတင်းကြောင့်မင်းသားလေးကပျော်မဆုံးနိုင်အောင်ဖြစ်နေခဲ့ပြီးတော့ရင်သွေးလေးအတွက်ပလွေသေးသေးလေးတစ်ခုလှုပ်ပေးရမယ်အကြောင်းနဲ့နန်းတော်တစ်ခုလုံးခြေရသေးသေးလေးနဲ့လိုက်ပတ်ပြေးနေမယ်ရင်သွေးလေးအနောက်ကိုအားလုံးတကောက်ကောက်လိုက်နေကြရတော့မယ်လို့ဆိုနေခဲ့ပါတယ်မင်းကြီးရဲ့မုတ်စိတ်မွေးတွေကိုစော်ကစားတော့မယ်ဒီရင်သွေးလေးကိုမိတွေတော်ဂေါရမီကသူငယ်စဉ်ကလိုပဲပလွေသားနဲ့ချော့သိမ့်အောင်မှလို့လဲဝမ်းသာအားရနဲ့ပြောနေခဲ့တာပါဒီရင်ကိုမင်းကြီးနဲ့ဂေါရမီတို့ကိုသွားပြောလိုက်အလွန်ပျော်ကြမှာပဲလို့ဆိုကချက်ချင်းသွားပြောဖို့လုပ်ပါတော့တယ်။ရတောတရားကမင်းကြီးတို့ခီးထွက်နေရမုံလားလို့မေးရမှာမင်းကြီးရှိတဲ့နေရာကိုဦးကြီးတော်တို့ကတော့သိမှာပဲဆိုကထွက်သွားခဲ့ပါတယ်။တပတ်မှာဒရိုနာတန်းကမင်္ဂလာကိုဘာကြောင့်ခြေချင်းဝက်ကိုခေါင်းမှာဆင်းမြန်းမှုလုပ်နေရတာလဲလို့မေးလိုက်ရမှာမင်္ဂလာကတိတ်ထရပြန်လာကလေးကစိုးရင်စိတ်များပြီးတော့စိတ်ကနာမငြိမ်ဖြစ်နေရတယ်လို့ဆိုလာခဲ့ပါတယ်။တကယ်ဆိုရင်တိတ်ထရခီးရှေးကြီးထွက်ပြီးတဲ့နောက်မှာဆင်းရဲဒုက္ခမျိုးစုံကိုမျက်မြင်တွေ့ကြုံမှာဖြစ်ပြီးတော့နောက်ဆုံးမှာအရာအားလုံးကိုစိတ်ကုံကနန်းတော်ကိုပြန်မလာတော့ပဲသူတော်စင်လန်းကိုတခါတည်းလိုက်သွားရမှာလို့ဆိုခဲ့ပါလိမ့်အခုတော့နန်းတော်ကိုပြန်လာပြီးတော့ဒွေတော်နဲ့လာခေါ်နေတာနားထဲမှာမိုးကြိုးပြစ်ခံရတယ်လို့ပဲလို့ပြောနေစင်ပါပဲဒွေတော်ဆိုတဲ့ခေါ်တန်တဲ့သူတိတ်ထရောက်လာခဲ့ပါတော့လိမ့်တိတ်ထကသူ့မှာမိရီတော်ဂေါရမီကိုတီးပေးစရာသတင်းကောင်းတစ်ခုရှိကြောင်းနဲ့ဒီသတင်းကိုမေတော်ကိုယင်ပြောချင်တာကြောင့်မမရှိသေးဆိုတာကိုပြောပြပါလို့ဆိုလာခဲ့ပါလိမ့်မင်္ဂလာကဒီအချိန်မှာဂေါရမီဟာရိုဟီနီမြေကမ်းစီကိုရောက်နေကြောင်းနဲ့စေအေးချမ်းမှုအတွက်ရိုးရာပူဇော်ပွဲလောက်ကတောင်းစုပြုနေခဲ့တယ်လို့ဆိုပါတယ်။ဒိဋ္ဌာလည်းသူပြန်လာရင်တရင်ကောင်းပြောပြမယ်လို့ဆိုကထွက်သွားခဲ့ပြီးတော့ဒိုနာတန်ကတော့မင်းကြီးကမပြောဖို့သတိပေးထားတာကိုဘာကြောင့်ပြောပြလိုက်ရတာလဲလို့စူပူပါတော့တယ်။ဒီကိစ္စကိုဒိဋ္ဌာမသိအောင်မင်းကြီးကဖုံးကွယ်လာခဲ့တာနှစ်ပေါင်းများစွာရှိနေပြီလို့ဆိုလိုက်ရမှာမင်္ဂလာကဒိဋ္ဌာအနေနဲ့ဒီနေ့မှအမှန်တရားကိုသိသိမိဖြစ်ကြောင်းနဲ့ဂေါရမီသာသူ့ရဲ့မေတော်ရင်းမှုံကြောင့်သိသွားရင်ဘလို့များဖြစ်သွားမလဲလို့ဆိုလိုက်ပါတော့တယ်။ဒိုနာရန်ကဒီလိုလှုပ်လိုက်ရုံနဲ့ဘာများရလာမှလဲလို့ဆိုလိုက်မှာမင်္ဂလာကဒါဟာသားမိနှစ်ယောက်ကိုအကောင်းဆုံးသွေးခွဲနည်းပဲဖြစ်ပြီးတော့ရိုဟီနီမြစ်ထဲကိုဂဲလီတစ်လုံးပဲပြစ်ချလိုက်ပေမဲ့ပြင်းထန်လာမဲ့လှိုင်းတပိုးကတော့အစမတန်ပဲလို့ဆိုခဲ့ပါတော့တယ်။တပတ်မှာပုံနယ်တော်ရင်းနဲ့စူတောင်းရုပ်ဖတ်မှုတွေလုပ်နေချိန်မှာဂေါရမီရဲ့မျက်နှာမကြည်လင်တာကြောင့်မင်းကြီးကဘာများဖြစ်တာလဲလို့မေးလိုက်ပါတယ်။ဂေါရမီကဒီနေ့မှကိုအပြစ်ရှိတယ်လို့ခံစားနေရပြီးတော့ဒိဋ္ဌထာသားတစ်ယောက်အနေနဲ့သူ့မိခင်ရဲ့နှစ်ပတ်လည်ပူဇော်ပွဲမှာရှိနေတဲ့နဲ့လို့ဆိုခဲ့ပါတယ်။ဒါကြောင့်သူမအနေနဲ့တိတ်ထားရဲ့ရထိုက်တဲ့အခွင့်အကိုပိတ်ပင်ခဲ့မိတာပဲလို့ဆိုလိုက်ရမှာမင်းကြီးကမိဘတွေရဲ့တာဝန်ကလည်းသားသမီးတွေရဲ့ကောင်းကျိုးဒုက္ခအတွက်ပဲစဉ်းစားပေးဖို့ဖြစ်တယ်လို့ဆိုခဲ့ပါတယ်။ဒါကြောင့်တိတ်ထားရဲ့အခွင့်အကိုပိတ်ပင်တယ်လို့မဆိုတိုင်ကြောင်းနဲ့ဒါမိဘဝတ္တရားတိုင်းလောက်တာပဲလို့ဆိုခဲ့ပါတယ်။
ကောမီကတနေ့မှာတိတ်ထတာမေရောအဖြစ်မှန်ကိုသိသွားခဲ့ရင်သူ့ကိုသူဖြေသိမ့်နိုင်ပါမလားဆိုတာနဲ့အဖြစ်မှန်တွေကိုသိသွားတဲ့တနေ့မှာကျွန်တော်တို့ကိုရောခွင့်လွန်နိုင်ပါမလားလို့မေးလိုက်ပါလိမ့်အဲဒီအချိန်မှာပဲမေရောဆိုပြီးတော့ကြောကြောအော်ခေါ်ကရောက်လာတဲ့တိတ်ထကိုမြင်လိုက်ရတာကြောင့်ထိတ်လန့်တကြဖြစ်ကုန်ကြပါတော့လိမ့်ကော်မီကလည်းဒီနေရာကိုတဲ့တဲ့ကြီးရှောက်လာနေပါလားဆိုပြီးတော့စိုးရင်ကြီးနဲ့ပြောလိုက်မိတာပါမင်းကြီးကဟန်မပြတ်စေပဲဘာကြောင့်တလောက်မြန်မြန်ဆန်ဆန်ကြီးပြန်အောင်လာတာလဲလို့မေးလိုက်ရမှာတိတ်ထကဘာမှမဖြစ်ကြောင်းနဲ့ခမီးတော်တို့ကဒီနေရာကိုရောက်နေကြောင်းကိုဘာလို့နန်းတွင်းကလူတွေကိုလှုပ်ဝက်ထားခိုင်းတာလဲလို့ပြန်မေးလိုက်ပါတယ်မင်းကြီးကတိုင်းပြည်ဟာပြဿနာတွေနဲ့ဝေးရမှာနေကျင်တာကြောင့်လှုပ်ဝက်ထားရတာဘာလို့ပြန်ဖြေခဲ့ပြီးတော့ရတော်တရားကလည်းလှုပ်ဝက်နေရာမှာပူဇော်ပွဲလေးလုပ်နေတာပဲလို့ဝင်ပြောလိုက်ပါတယ်မင်းကြီးနဲ့ဂေါ်မီတို့ရဲ့ရေထဲမှာထိတ်ကနေဖြစ်သွားကြပေမဲ့ပျောဟိတ်ကြီးကတော်ဝင်မိသားစုတွေငြိမ်းချမ်းပျော်ရွှင်စေဖို့အတွက်ပူဇော်ပွဲလုပ်နေတာပါလို့ဝင်ပြောပေးလိုက်တာပါရတော်တရားကဒါဆိုရင်ပူဇော်ပွဲကိုဆက်လုပ်ဖို့နဲ့ပူဇော်ပြီးရင်တော့တရင်ကောင်းတစ်ခုကိုကြားဖို့ရှိတယ်လို့ဆိုလိုက်ပါတော့ဒီအဲနောက်မှာတော့တိတ်တထဟာမေရောမာယာဒေဝီရဲ့နှစ်ပတ်လေပူဇော်ပွဲကိုဘာမှမသိရှာပဲပါဝင်ဆောင်ရွက်ရပါတော့ဒီပရောဟိတ်ကြီးကမုံချိုကိုမြစ်ထဲမျောခိုင်းချိန်မှာတော့ဖုံးကွယ်လို့မရတော့ပဲဒါဟာကွယ်လွန်သူအတွက်ရည်စူးတဲ့ပူဇော်ပွဲဆိုတော့တည်သွားခဲ့ပါတော့လေပူဇော်ပွဲလောက်ရမှာစာရီနဲ့ချီမြင်တွေစေးညီတွေလည်းရှိနေတာကြောင့်ဒါဟာဘသူအတွက်ရည်စူးတာလဲလို့မေးလိုက်ရမှာတော့ဂေါဒမီလည်းမျက်ရည်တွေစီးကြကမပြောချင်းဆုံးစကားကိုပြောလိုက်ရပါတော့လေဂေါဒမီကတင့်ရဲ့မိခင်ရင်းအတွက်ရည်စူးတာပါလို့ဆိုလိုက်ရမှာတိတ်တထကထိတ်လန့်တကြားနဲ့မုံကိုလွတ်ပြစ်လိုက်ပြီးတော့မယ်ရောကဒီမှာတက်ရှိတင်ရှာရှိနေတာဒီလိုပွဲမျိုးမလုပ်သင့်ပါဘူးလို့ဆိုနေခဲ့ပါတယ်ကော်မီကဝမ်းနဲ့ပူဆွေးမှုတွေကိုမခံစားစေချင်လို့ဖုံးကွယ်ထားခဲ့ရကြောင်းနဲ့အခုသားတော်ကရင့်ကျက်နေပြီမဟုတ်လို့အမှန်တရားကိုသိတဲ့အချိန်ရောက်ပြီလို့ဆိုလိုက်ပါတယ်အမှန်တော့တိတ်တရဟာသူမရဲ့ဝမ်းနဲ့လွယ်မွေးတဲ့သားချင်းမဟုတ်ကြောင်းနဲ့အမတော်ဖြစ်တဲ့မာယာဒေဝီကသာတိတ်တရရဲ့မယ်တော်အချင်းဖြစ်တယ်လို့ပြောပြလိုက်တာပါမာယာဒေဝီကတိတ်တရကိုမွေးဖွားပြီးခုနှစ်မြောက်နေ့မှာကံတော်ကုံသွားကြောင်းနဲ့အဲ့ဒီကလေးကတိတ်တရကိုမွေးစားခဲ့တာဖြစ်ကြောင်းပြောလိုက်ရမှာတော့မင်းသားဟာခံစားမနိုင်တော့ပဲလဲကြမတက်ဖြစ်သွားရပါတယ်တိတ်တထကကံကြမ္မာရဲ့လက်ကွက်ကအလွန်ရက်ဆက်ကြောင်းနဲ့မကြမီရင်သွေးရတော့မယ့်အကြောင်းကိုဝမ်းသာအားရစွာနဲ့ပြောပြခြင်းခဲ့ပေမဲ့အခုတော့မထင်မှပဲတိလိုက်ရတာကမေရောရဲ့ကွယ်လွန်ခြင်းနဲ့လားဆိုပြီးတော့ယူကျုံမရသွားစိုးလိုက်ပါတော့တယ်ဒီတေခြင်းတရားဆိုတဲ့အရာကြောင့်ရတော်တရားမိရွေးတော်နဲ့ခမီးတော်တို့ကိုအချိန်မွေးဆုံးဆုံးသွားနိုင်တယ်လို့သူကိုယ်တိုင်လည်းတေခြင်းတရားကိုတေချာပေါက်တွေ့ကြုံရမှာပဲလို့ဆိုကပူဆွေးခြင်းကြီးစွာနဲ့ငိုနေမိပါတော့တယ်မင်္ဂလာရဲ့နာမည်ကိုအော်ခေါ်ကနန်းဆောင်တဲ့ကိုဒေါသတကြီးနဲ့ရှောင်းဝင်လာတဲ့မင်းကြီးကိုသူမကအေးဆေးစွာနဲ့ဗာများလဲဆိုပြီးတော့မေးလိုက်ပါသေးတယ်။မင်းကြီးကဓာဆွဲထုတ်ကသူမကိုချက်ချင်းတပ်ပြစ်လိုက်လို့ရာချောင်းနဲ့မင်္ဂလာရဲ့ရုံညံ့တဲ့လှဲ့ကွက်တွေကိုမတိချိုးချုံပြုတ်လာခဲ့တာကြာခဲ့ပြီလို့ဆိုလိုက်ပါတော့တယ်။အရင်ကိစ္စတွေကိုဥပစ်ကပြုတ်ထားလို့ရပေမဲ့ဒီချိန်မှာတော့တိတ်တထတာတစ်ခုခုဖြစ်သွားခဲ့ရင်လက်နေမှာတက်ညာနေမှာမဟုတ်ဘူးလို့ဆိုလိုက်တာပါ။မင်္ဂလာကမတိချင်အောင်ဆောင်ကဘာကိစ္စများလဲလို့မေးတဲ့အခါမှာမင်းကြီးနဲ့ဂေါဒမီတို့မြေကမ်းနာမှာရှိကြောင်းကိုပါလို့ပြောပြလိုက်ရတာလဲဆိုပြီးတော့မေးလိုက်ပါလိမင်္ဂလာကအလံတကြားနဲ့တိတ်ထကမာယာဒေဝီရဲ့အကြောင်းကိုတီးသွားပြီလားလို့ဆိုခဲ့ပြီးတော့တဖက်ကကြည့်ရင်လည်းအားလုံးလျှို့ဝှက်ချက်ကြီးကိုဆက်လက်ထိမ့်သိမ်းသွားစရာမလိုတော့ဘူးလို့ဆိုလိုက်ပါလိဒါကြောင့်မင်းကြီးနေနဲ့သူမကိုအပြစ်တင်မဲ့စားစုတောင်ချတင်သေးတယ်လို့ဆိုတဲ့အခါမှာမင်းကြီးကနောက်တစ်ကြိမ်အမှားထက်ကျူးလွန်ရင်တော့ဘယ်လိုတော်ဆမှုမျိုးကိုမှမထောက်ညာပဲစီရင်ရလိမ့်မယ်လို့ဆိုကထွက်သွားခဲ့ပါတော့တယ်ကော်မီကရတော်ရာကိုဆင့်ခေါ်ကနတ်ကုန်းကဆွန့်လာခဲ့တဲ့ပန်းနဲ့ဆေးတွေကိုပေးခဲ့ပြီးတော့ရင်သွေးလေးကာကွယ်ဖြစ်စီဖို့အမြဲတမ်းအသုံးပြုပါလို့ဆိုခဲ့ပါလိ။စကားပြောနေရင်ကမျက်ရည်တွေထိမ်းပြနိုင်ဖြစ်နေတာကြောင့်ရတော်ရာကမင်္ဂလာစကားပြောနေချိန်မှာမငိုပါနဲ့ဆိုပြီးတော့ပြန်နှစ်သိမ့်ပေးနေရပါလိ။ကော်မီကတိတ်ထရာကိုပါဆင့်ခေါ်ခဲ့ပေမဲ့ရတော်ရာတောင်ပဲရောက်လာကြောင်းနဲ့တိတ်ထရာကသူမကိုအတွေ့မခံတာနှစ်ရက်ရှိနေပြီလို့ဆိုနေခဲ့ပါလိ။ရတော်ရာကဒီရက်တွင်သူမကိုလည်းစကားတစ်ခုမှမပြောကြောင်းနဲ့မင်းသားတခုခုကိုတွေးကကောင်းငင်ကြီးကိုပဲမော့ကြည့်နေခဲ့တယ်လို့ဆိုခဲ့တာပါ။အရင်လိုမြင်းဆောင်ဘက်ကိုလည်းမသွားတော့ပဲတယောက်တည်းစကားပြောနေကြောင်းပြောရမှာဂေါ်မီကသူမနေနဲ့အဖြစ်မှန်တွေကိုဖုံးကွယ်ထားတာကြောင့်တိတ်ထကမယ်တော်လို့တောင်သတ်မှတ်ပါတော်မလားဆိုကမျက်ရည်မစိနိုင်ဖြစ်နေရပါလိ။အဲ့ဒီချိန်မှာပဲဒီလိုမပြောပါနဲ့မယ်တော်ဆိုရယ်စကားအတန်းနဲ့တူတိတ်ထမင်းသားရောက်လာခဲ့တာကိုမြင်လိုက်ရပါလိ။မင်းသားကဂေါ်မီနေနဲ့သူ့ကိုရင်ကမွေးတော်သားလို့ပြုစုစောင့်ရှောက်ခဲ့တာကိုသူအတည်ဆုံးပါလို့ဆိုခဲ့ပြီးဂေါ်မီကသားတော်ကိုပြေးဖက်လိုက်မိပါလိ။နေရကြီးများတော်သူမစီကိုရောက်မလာပဲဘဲကိုသွားနေတာလေလို့မေးရမှာတိတ်ထကဘဝရဲ့မင်းကုန်းနေနဲ့လုံထွေးနေကြောင်းနဲ့သူ့ရဲ့စိတ်တွေထင်တော့မင်းကျက်သေးတာလေဖြစ်နိုင်တယ်လို့ဆိုခဲ့ပါလိ။ဂေါ်မီနေနဲ့သူ့ကိုဝမ်းနဲ့လွယ်ပြီးတော့မမွေးခဲ့ပေမဲ့ဒါအရင်ထက်ကိုဦးစားပေးကြတာကြောင့်သူ့အတွက်အလွန်ကံကောင်းခဲ့ပေမဲ့ညီတော်နန္ဒကတော့အထင်းတော်နေပဲကြီးပင်းခဲ့ရတာကြောင့်သူ့အတွက်မမျှတာဘူးလို့ခံစားခဲ့ရတယ်လို့ဆိုခဲ့တာပါ။အဲနောက်မှာဂေါ်မီကဒါတော်တို့နှစ်ယောက်ကိုခေါ်ယူရခြင်းကပေးစရာပစ္စည်းရှိတာကြောင့်လို့ဆိုခဲ့ပြီးတော့မေရောမာယာအသုံးပြုခဲ့တဲ့ပစ္စည်းတချို့ကိုပေးခဲ့ပါလိ
ိုင်ထဲမှာတိတ်ထငယ်စဉ်ကစော်ကစားခဲ့တဲ့ရုပ်လေးတစ်ခုပါဝင်ဖြစ်ပြီးတော့မေလာလီယာတူပီယာနဲ့ကိုင်းတွယ်ကြည့်နေမိပါတော့တယ်။အိုင်နာမှာတော့တစ်သလုံးမြင်ခဲ့ရပေမဲ့ဘာမှမသိခဲ့တဲ့မေတော်မာယာအမှတ်တရသစ်ပင်လေးစီကိုထွက်လာခဲ့ပြီးတော့မေတော်ကိုတိုင်တယ်စကားတွေပြောနေခဲ့ပါတယ်။အိုင်နာမှာမေတော်ကိုမြင်လည်းမမြင်ဘူးသလိုမေတော်ရဲ့အတန်ကိုလည်းမကြားဘူးပေမဲ့ပလူတန်ကိုကြိုက်နှစ်တက်တယ်လို့သိရတာကြောင့်ပလူတန်နဲ့ဂုံပြူပြရစီလို့ဆိုကလွမ်းမောပွေရာတီးသွားတခုနဲ့ဖြောပြေခဲ့ပါတော့တယ်။နောက်နေ့မှာမင်းကြီးကပုံနာတွေကိုလူတိုင်းပဲပစ္စည်းတွေကိုပြသခဲ့ပြီးတော့ဒိဋ္ဌာကမင်းကြီးရဲ့လောရတွေကိုနားမလည်ဘူးလို့ဆိုခဲ့ပါတယ်။မင်္ဂလာရှိတဲ့နေ့တွေနဲ့အောင်ပွဲတစ်ခုခုရှိတဲ့နေ့တိုင်းမှာဘာကြောင့်ပုံနာတွေကိုလှူပေးရတာလဲလို့မေးလိုက်ရမှာမင်းကြီးကဒါရဝဲကောင်းကျိုးဒုက္ခအတွက်လူတိုင်းရတာဖြစ်ကြောင်းနဲ့အလူဒါနကြောင့်ဒုက္ခအပေါင်းကကင်းဝေးပြီးတော့ပုံနာတော်တွေရဲ့ကောင်းကြီးပေးခြင်းကိုလည်းခံရလိမ့်မယ်လို့ဆိုခဲ့ပါတယ်။တိတ်ထားကပုံနာတွေကိုလှူဒန်းလိုက်အောင်နဲ့ဒုက္ခခတ်သိမ်းကင်းငိမ်သွားလာလို့မေးရမှာပုံနာတော်တစ်ပါးကသူတို့ကဘုရားရှင်ကိုကိုးစားပြုကြောင်းနဲ့သူတို့ရဲ့ကောင်းကြီးပေးခြင်းကလူသားတွေကိုအကာအကွယ်ဖြစ်စေတယ်လို့ဆိုလိုက်ပါတယ်။အဲအချိန်တိတ်ထားကပုံနာရဲ့ခြေထောက်ကိုသတိထားမိသွားပြီးတော့ခြေထောက်ကဘာဖြစ်တာလဲလို့မေးလိုက်ရမှာမနက်ခင်းတော့ကအိမ်ရှိမှချော်လဲတာလို့ပြောလိုက်ပါတယ်။မင်းသားကဒါဆိုရင်ပုံနာကကိုယ့်ကိုယ်ကိုတော့ကောင်းကြီးမပေးမိဘူးထင်တယ်လို့ဆိုလိုက်ပါတော့တယ်။ပုံနာတွေရဲ့အဆိုအရသူတို့ရဲ့ကောင်းကြီးပေးမှုကလူသားတွေကိုဒုက္ခအပေါင်းကကင်းဝေးစေမယ်လို့ဆိုကြပေမဲ့အခုတော့ကိုကိုကိုတော်မကာကွယ်နိုင်ပါလားလို့ပြောလိုက်တာပါပုံနာကဒါသူတို့ကိုစော်ကားလိုက်တာပဲလို့ဆိုတဲ့အခါမှာတိတ်ထားကဒီကိစ္စလေးကိုတော့ဖြေရှင်းနိုင်စွမ်းမရှိပါလားလို့ဆိုလိုက်ပါလေပုံနာကလူတယောက်ရဲ့ကံကြမ္မာဟာသူ့ရဲ့လောက်ရပေါ်မှာမူတည်တယ်လို့ဆိုခဲ့ပြန်ပြီးတော့မင်းသားကဒါဆိုရင်လူတယောက်ဟာသူ့လောက်ရဲ့အကျိုးဆက်ကိုပြန်ခံစားရမယ်ဆိုတာယုံကြည်တာလားလို့ပြန်မေးလိုက်ပါလေပုံနာကဟုတ်မှန်ကြောင်းပြောရမှာမင်းသားကဒါဆိုရင်ပုံနာရဲ့ကောင်းကြီးတွေကအသုံးမဝင်မှုဆိုတဲ့အဓိပ္ပာယ်ပဲလို့ဆိုလိုက်ပါတော့တယ်မင်းသားကပြောမှဆိုမှရှိရင်ခွင့်လွှတ်ပါဆိုပြီးတော့လက်အုပ်ကြီးတောင်းပန်လိုက်ပြီးမှလူတယောက်ရဲ့လောက်ရက်တွေကအဓိကကြရတယ်ဆိုရင်ဘာကြောင့်ဇက်နေဇက်မြင့်နေခွဲနေသေးတာလဲဆိုပြီးတော့ထပ်မေးလိုက်ပါလေပုံနာတယောက်ကဥကောင်းကိုထိရင်တော့ကောင်းကြီးပေးတယ်လို့ဆိုကြပြီးတော့ဇက်နေဒူးကဥကောင်းကိုထိရင်တော့အပြစ်ပေးခံရတာတဘာဝမကြဘူးလို့ဆိုကစန္ဒကိုလှမ်းခေါ်လိုက်ပါလေပြီးတော့ပုံနာကိုလူမဲ့ပစ္စည်းတွေကိုယထားပေါ်တင်ဖို့နဲ့ဒီပစ္စည်းတွေကိုသူကိုယ်တိုင်စင်းရဲနွမ်းပါသူတွေစီကိုပေးလှူမယ်လို့ဆိုခဲ့တာပါအဒီနောက်မှာတော့စင်းရဲနွမ်းပါသူတွေကိုရိတ်ခါပြီးပေးဝင်နေတဲ့ជីနူးပွေဟာမြင်ကွင်းကိုမြင်ကြရပါလိမ့်အမျိုးသားတို့ကမင်းသားလေးဟာသူတို့အတွက်ဘုရားရှင်ပါပဲလို့ဆိုခဲ့ပြီးတော့ဘာကြောင့်ဒီလိုပေးကမ်းရတာလဲလို့မေးခဲ့ပါလိမ့်မင်းသားကအိမ်ရှိဆန်တစ်ပါးအနေနဲ့တိုင်းသူပြည်သားတွေရဲ့စင်းရဲဒုက္ခကိုစာနာနားလည်မိတာကြောင့်လို့ပြန်ဖြေခဲ့တာပါဒါပေမဲ့အဲ့အချိန်မှာလူတယောက်ဝင်လာပြီးတော့မင်းသားအနေနဲ့သူတို့ရဲ့စင်းရဲဒုက္ခတွေကိုဘယ်တော့မှစာနာနားလည်နိုင်မှာမဟုတ်ပါဘူးလို့ဆိုလာခဲ့ပါတော့တယ်မင်းသားအနေနဲ့စာလောင်ငတ်မုတ်စွာမအိပ်စက်ဘူးကြောင့်နဲ့ချမ်းအေးတဲ့ရာသီမှာအဝိစားလုံလောက်မရှိဘဲမနေဘူးကြောင်းတွေတောနဲ့မောနဲ့လာပြောခဲ့တာပါ။ဒါကြောင့်မင်းသားအနေနဲ့သူတို့ရဲ့ဆင်းရဲဒုက္ခတွေကိုနားမလည်နိုင်ကြောင်းနဲ့မင်းသားပေးကန့်တဲ့ပစ္စည်းတွေကိုလက်လက်မခံနိုင်ဘူးလို့ဆိုခဲ့တာပါ။သူတို့ဟာတကြသားကြီးပြည်သားတွေဖြစ်တာကြောင့်ဆင်းရဲဒုက္ခကိုခါးစည်းခံပြီးတော့မိမိခြေထောက်ပေါ်မှာယက်တီနိုင်တဲ့တန်မာမှုမျိုးရှိတယ်လို့ဆိုခဲ့ပါလိမ့်။ဒါပေမဲ့မင်းသားလေးသာတကယ်ကူညီခြင်းနဲ့ဆိုရင်မတရားဖိနှိပ်ခံရတဲ့ဘဝမျိုးကနေလွတ်မြောက်အောင်လုပ်ပေးပါလို့ဆိုခဲ့တာဖြစ်ပါလိမ့်။အခုချိန်မှာပြည်သူတွေအနေနဲ့ထတ်တိုးအခွန်ငွေတွေမတရားအကောက်ခံရသလိုရိတ်ခါတွေနဲ့ဝေထယ်တွေပါသိမ်းဆီးခံရတယ်လို့ဆိုလာတဲ့ခါမှာမင်းသားလေးကဒီမတရားရက်ဆက်မှုကိုဘယ်သူခိုင်းစေတာလဲလို့မေးလိုက်ပါတော့တယ်။တိမ်မကြခင်မှာအကောက်ခွန်ဌာနကိုရောက်သွားပြီးတော့ပြည်သူတွေကအခွန်ငွေတွေမတရားအကောက်ခံနေကြောင်းကိုတိုင်ကြားလာလို့ပြောလိုက်ပါတယ်။ဌာနမှုကမဟုတ်ရပါဘူးဆိုပြီးတော့ငြင်းဆန်နေပေမဲ့အခွန်ရုံးချိန်မှာရှိနေရိတ်ခါတို့တွေကတတ်သိခံနေတာကြောင့်မင်းသားကအပြစ်ပေးမယ်လို့ဆိုခဲ့ပါတယ်။အဲဒီမှာဌာနမှုရဲ့ဇနီးဖြစ်သူထွက်လာခဲ့ပြီးတော့ကေမွန်ဖြစ်သူရဲ့မတရားမှုကြောင့်ဖခင်ကဒဏ်ခတ်တဲ့အနေနဲ့မတန်ဆွမ်းတဲ့သမီးလေးကိုမွေးဖွားစေခဲ့ပြီလို့ဆိုလိုက်ပါလိမ့်။ဒိဋ္ဌထာမတန်ဆွမ်းရှာတဲ့သမီးလေးကိုကြည်ကဂိယုနာတတ်သွားခဲ့ပြီးတော့ဌာနမှုကိုသမီးလေးမျက်နှာနဲ့ညှာတာပေးလိုက်မယ်လို့ဆိုခဲ့ပါလိမ့်။ဒါပေမဲ့မတရားကောက်ခံထားတဲ့ရိတ်ခါတွေအားလုံးပြည်သူတွေစီပြန်ပေးရမှာဖြစ်ပြီးတော့ရွာတွေကကလေးတွေအားလုံးကိုလည်းထမင်းတနက်ကျွေးသည်ဆိုပြီးတော့အမိန့်ချမှတ်ပေးခဲ့ပါတော့တယ်။ဒိဋ္ဌထာကစီးစိမ်ဥစ္စာလူတွေကိုပျော်ရွှင်စေနိုင်တယ်လို့ထင်ခဲ့ပေမဲ့ဌာနမှုကတော့ငွေကြေးပြည့်စုံပါလျက်နဲ့လောဘတက်ပြီးတော့မတရားအမျက်ကြီးစားမိတဲ့ပြင်တမီးလေးခမားမာလဲဒုက္ခိတာဖြစ်နေရစားတယ်လို့တန်ဝေကရနိုင်မိပါတော့တယ်။ဒါပေမဲ့ကိုရှဲပြင်းရာဂျစ်ဆေးလေးကျင်နေစင်မှာစေတူကြီးဗန်ဒူးရောက်လာပြီးတော့မင်းကြီးတုံတော်ဒနာရဲ့တန်တမန်ရောက်လာကြောင်းရှောက်တင်ခဲ့ပါတယ်။ဒါပေမဲ့ရာဂျစ်ကအလုရှုပ်နေတာကြောင့်မတွေ့နိုင်ဘူးဆိုပြီးတော့ပြန်လွတ်ခိုင်းလိုက်တာပါ။ဗန်ဒူးကတန်တမန်ကဆာလာပို့တာဖြစ်ကြောင်းပြောတဲ့အခါမှာဆာလာကိုဖတ်ပြစေလိုက်ပါတယ်။ဆာလာထဲမှာတော့ဘရင်ရာဂျစ်အနေနဲ့စစ်ရှုံးခဲ့စဉ်ကဆေးော်ကြီးကိုပေးဆက်ပါမယ်ဆိုပြီးတော့ဂရီစကားထားရှိခဲ့တာကြောင့်အခုစေယောကြီးပေးဖို့အတွက်အချိန်တန်ပြီးဖြစ်ကြောင်းပါရှိတာဖြစ်ပါလိမ့်။ရာဂျေကချက်ချင်းစာပြန်လိုက်ဖို့ပြောခဲ့ပြီးတော့စာထဲမှာတော့မင်းကြီးမဟာကုရှေနဲ့ရွာဆန်ကံတော်ကုံမှုကြောင့်ကုရှေတိုင်းပြည်ဟာဝမ်းထဲပူဆွေးနေခြင်းဖြစ်ပြီးတော့ဒီအချိန်မှာစစ်ပြေကြင်းသဘောတူညီချက်တွေကိုမဖြည့်ဆည်းပေးနိုင်သေးပါဆိုပြီးတော့ရေးစီခဲ့ပါလိမ့်။
အဲနောက်မှာတော့ဆေးရောင်ကြီးကိုမျောလေးမနေနဲ့တင်းတော့ကိုနောက်တစ်ချိန်ထပ်တိုက်အောင်မှာဆိုကဟာတာရီမောနေခဲ့ပါတော့လေဒိဋ္ဌအပြန်လမ်းမှာရသေးတပားကိုတွေးမိတာကြောင့်ရထလုံးကိုရက်စီကဒါကဘလို့ပုပ်ကိုမျိုးလဲလို့မေးလိုက်မှာဆန္ဒကရသေးလို့ခေါ်ဆိုကြောင်းပြောခဲ့ပါလေဒိဋ္ဌကသူလဲစားနိုင်ကလို့အဲ့ဒီမှာပဲလို့ဆိုကရိတ်ခါတထုပ်ဆွဲကအနာကတ်လာခဲ့ပြီးတော့သူဟာအိမ်ရှိဆံမင်းသားဒိဋ္ဌဖြစ်ပြီးတော့ဒီရိတ်ခါကိုလက်ခံပေးပါလို့ဆိုလိုက်ပါလေရသေးကိုဘလို့ခေါ်ရမလဲလို့မေးတဲ့ခါမှာရသေးကစာရူးရသေးတပတိစသဖြင့်နှစ်သက်လို့ခေါ်ဆိုနိုင်တယ်လို့ဆိုခဲ့ပါလေမင်းသားကရသေးကြီးဗမာနေထိုင်ပါတယ်လို့မေးလိုက်မှာဒီကဘာမြေကြီးဟာသူ့ရဲ့နေထိုင်ရာဖြစ်တယ်လို့ဆိုခဲ့ပါလေရသေးကြီးဘာလုံးနဲ့ရှင်သန်ရက်တီတယ်လို့မေးရမှာရသေးကြီးကစားလောင်းလိုက်လူတွေစီမှာတောင်းယူစားတောက်တယ်လို့ဆိုခဲ့ပါလေမင်းသားကတောင်းရန်စားတောက်ရတာမရှက်ဘူးလားလို့မေးလိုက်မှာရသေးကြီးကအတ္တတွေကိုပယ်ထားပြီလို့ဆိုခဲ့ပါလေစားစရာမရခဲ့ရင်ဘလို့လုံမလဲလို့မေးလိုက်မှာတဘာဝတရားကဖန်တီးပေးမှာဖြစ်ပြီးတော့ဘယ်နေရာသွားသွားအသက်ရှူဖို့လေတုရှိတယ်လို့ဘယ်နေရာရောက်ရောက်တောက်စရာရည်နည်းနည်းတော့ရနိုင်တယ်လို့ဆိုလိုက်ပါလေအပင်တွေကနေအသီးတချို့ကူးစားနိုင်ပြီးတော့ရက်တီနေထိုင်လို့ရာချောင်းပြန်ဖြေလိုက်ရမှာမင်းသားကတင့်ရဲ့အချင်းတွေကိုဘလို့အသုံးချတယ်လို့မေးလိုက်ပြန်ပါလေရသေးကြီးကစိတ်တည်ငြိမ်အောင်စူးစမ်းနေထိုင်ကြောင်းနဲ့လူသားတွေရဲ့စိတ်ဟာလူအင်ဆန်နအမျက်ဒေါသတတ်မှတ်မှုတွေနဲ့အချိန်ပြည့်တောက်လောင်နေတယ်လို့ဆိုခဲ့ပါလေဒီကနေဘယ်ကိုခီးဆက်သွားမလဲလို့မေးလိုက်မှာရသေးကြီးကမဆုံးဖြတ်ရသေးကြောင်းနဲ့အနောက်ဘက်မရှိသူမို့လို့ငတ်မွေးလေးတစ်ခုတစ်ဖွဲသွားလို့ရကိုအချိန်ပြည့်လွတ်လပ်ပေါ်ပါစွာသွားနိုင်တယ်လို့ဆိုခဲ့ပါလေမင်းသားပြီးတဲ့စားနိုင်ခါတွေလည်းအလိုမရှိကြောင်းနဲ့မင်းသားနေနဲ့ကိုလန်းကိုသွားသင့်တယ်လို့ရသေးကြီးနေနဲ့လည်းကိုလန်းကိုသွားပါတော့မယ်ဆိုကထွက်သွားခဲ့ပါတော့လေမင်းသားကရသေးကြီးကိုကြည့်ကလောကမှာစင်ရဲသူအာနာမတ်တဲ့သူသူရဲကောင်းနေနဲ့ဘဝင်မြင့်တဲ့ပုံသားတွေကိုပဲမြင်ခဲ့ဘူးပေမဲ့ဒီနေ့မြင်တွေ့ရတဲ့ရသေးကြီးကတော့အန်အောပွဲရာဘဝတစ်ခုကိုပိုင်ဆိုင်နာတာပဲလို့ဆိုလိုက်တာပါရသေးကြီးကသူ့မှာပိုင်ဆိုင်မှုဘာတစ်ခုမှမရှိပဲစိတ်ပျော်ရွှင်မှုရရှိနေပုံကိုလည်းအားကျလျက်ရှိနေပါတော့လေရွှေလင်မန်းတီးကအယူတယောက်လိုရီမောနေမင်္ဂလာကိုဒရုန်နာတန်ကဘာကိစ္စတွေဖြစ်ပြန်ပြီလဲလို့မေးလိုက်ရမှာမင်္ဂလာကထင်မထားလောက်အောင်ပျော်ရွှင်စရာကောင်းတဲ့သတင်းကောင်းရှိတယ်လို့ဆိုလိုက်ပါတယ်ရတောတရားကဘာသတင်းများလဲလို့မေးလိုက်ချိန်မှလည်းမင်းကြီးလည်းရောက်လာခဲ့ပြီးတော့ဘာကြောင့်စူညံပွက်လို့ရိုက်နေရလဲလို့မေးလိုက်တာပါမင်္ဂလာကသတင်းကောင်းတစ်ခုရှိကြောင်းနဲ့အကိုတော်တာဘိုကစားတောင်ပို့လိုက်တယ်လို့ဆိုကစားကိုမင်းကြီးစီကိုပေးလိုက်ပါတယ်စားထဲမှာတော့ဘရင်တာဘိုကနိုင်ငံချစ်ကြည်ရေးပုံမှုရင်းနှီးစေဖို့အတွက်ဇွေမျိုးရင်းချဆက်ဆံရေးကိုတိစောက်လို့ကြောင်းနဲ့ဘရင်တာဘိုဘက်ကသမီးတော်ရိုဟီနီကိုမင်္ဂလာရဲ့သားတော်ဒေဝရတ်နဲ့လက်ဆက်ပေးလို့ကြောင်းရေးသားထားတာပဲဖြစ်ပါလိမင်္ဂလာသတင်းကြောင့်အားလုံးလည်းပျော်ရွှင်နေကြပြီးတော့မင်္ဂလာကမုံချိုလေးလိုက်ကျွေးနေခဲ့ပါလိဒေဝရတ်ကိုမုံပေးခဲ့မှာတော့မစားချင်ဘူးလို့ဆိုကမုံဘန်းကိုတွန်းထုတ်ပြစ်ကထွက်သွားခဲ့ပါတော့လိမင်္ဂလာလည်းအနောက်ကနေလိုက်သွားပြီးတော့သူ့ကိုလူကြားထဲမှာဆိုးဆိုးဝါးဝါဆက်ဆံပြီးအရှက်ခွဲလိုက်တာလားလို့ဆိုတဲ့အခါမှာဒေဝရတ်က "तू အိမ်တော်မပြုတ်ချင်ဘူး"လို့ပြောလိုက်ပါလိမင်္ဂလာကဘရင်တာဘိုရဲ့ပထရာတိုင်းပြည်ဆိုတာအင်အားကြီးတိုင်းပြည်တစ်ခုဖြစ်ကြောင်းနဲ့မင်းသမီးရိုဟီနီဆိုတာကလည်းနုပြိုချောမောသူတယောက်ဖြစ်တယ်လို့ဆိုခဲ့ပါတယ်။ဒါပေမဲ့ဒေဝရတ်ကတော့သူဘသူနဲ့မှလက်မထပ်ချင်ဘူးလို့ပြောနေတာကြောင့်ဒိုနာဒန်ကတလောက်ကြီးမားတဲ့အခွင့်အရေးကိုဘာကြောင့်ညှင်းချင်ရတာလဲလို့မေးလိုက်ပါတယ်။ဒေဝရတ်ကသူအိမ်တော်မပြုတ်ချင်ရတဲ့အကြောင်းကရတောနေရာကိုမြစ်တာရှိနေစေဖြစ်တာကြောင့်လို့ဆိုလိုက်ပါတော့တယ်။မင်္ဂလာကအဲ့ဒါညီတော်ရဲ့ဇနီးဖြစ်ပြီးတော့မကြာခင်မှာမိခင်တယောက်လည်းဖြစ်တော်မှာမလို့ဆိုလိုက်ပေမဲ့ဒီဝရက်ကတော့ရတော်မရတော်ဖြစ်နေပြီးတော့တနေ့ရအောင်လက်ထပ်ပြမယ်လို့ဆိုလိုက်ရမှာပါရိုက်ခံလိုက်ရပါတော့တယ်မင်္ဂလာကအဲ့ဒီစကားတွေကရှက်ဖို့ကောင်းကြောင်းနဲ့မိသမီးရိုဟီနီကရတော်တရားထက်အများကြီးပိုတာတယ်လို့ဆိုခဲ့တယ်လို့ဒိုနာဒန်ကလည်းထီးနှံအတွက်ပဲအောင်ဆိုင်တဲ့ကြောင်းနဲ့ညီတော်ရဲ့ဇနီးဖြစ်တဲ့ရတော်တရားကိုမေ့ပြစ်လိုက်ပါလို့ဆိုခဲ့ပါတယ်ဒီဝရက်ကမိဘနှစ်ပါးလုံးကသူ့ဘုံငယ်စဉ်ကတည်းကထိန်းချုပ်ခဲ့ကြောင်းနဲ့တိတ်တထပိုင်ဆိုင်တဲ့အရာတိုင်းကိုသူလည်းပိုင်ဆိုင်တဲ့နေပြီးတော့ငယ်စဉ်ကတည်းကသင်ပေးခဲ့တာကြောင့်အခုချိန်မှာရတော်တရားကလွှဲရင်တခြားဘသူမှကောင်းတယ်မထဲနိုင်ဘူးလို့ဆိုလိုက်တာပါဒီချိန်မှာထီးနှန်းတဲ့ရတော်တရားကြာရွေးခိုင်းမယ်ဆိုရင်တော့ရတော်တရားကိုပဲရွေးချိန်မယ်ဆိုကထွက်သွားခဲ့ပါတော့ဒီဒိုနာဒန်ကအလွန်ထိတ်လန့်စွာနဲ့ဒီဝရက်ကိုအိမ်အောင်မြန်ချပြီးမှရမှာဖြစ်ပြီးတော့မဟုတ်ရင်တော့အာလုံးကန်ဆိုးမိုးမောင်းနေကြကုန်တော့မယ်ဆိုတော့ဖျားတနေမိပါတော့ဒီဒီလိုနဲ့အချိန်တွေဟာတရွေ့နဲ့ဖြည်းဖြည်းမှန်မှန်ကုံဆုံးလာခဲ့ပြီးတော့ရတော်တရားရဲ့ကိုဝန်ဟာလည်းရင့်မာလို့လာခဲ့ပြီဖြစ်ပါတယ်ရတော်တရားကသားတော်လိုချင်လားသမီးတော်လိုချင်လားလို့မေးတဲ့အခါမှာတိတ်ထရာကလူပီသားတဲ့လူလေးတယောက်ပဲလိုချင်တယ်လို့ဆိုခဲ့ပါလိတကယ်မှာမီတာရောက်လာခဲ့ပြီးတော့ဂေါရမီကမကြခင်ချိန်မှာရတော်တရားမီးဖွားမဲ့ပြင်ဒီဝရက်ရဲ့လက်ဆက်ပွဲလေးပြုတ်လုံမှာဖြစ်တာကြောင့်ဖိတ်ခေါ်လိုက်တာလို့ဆိုခဲ့ပါလိတပတ်မှာဘီရင်တာဘိုနဲ့ဒိုနာဒန်တို့တွေ့ဆုံနေကြပြီးတော့ဒီဝရက်ရဲ့မင်္ဂလာကိစ္စတွေပြောဆိုနေကြကဒိုနာဒန်ကအားလုံးစီစဉ်ထားပြီးကြောင်းနဲ့မင်းကြီးတုတ်တော်ဒနာနဲ့တရားဝင်ဆွေးနွေးဖို့ပဲကြံတော့တယ်လို့ဆိုခဲ့ပါလိဒါဘိုကလည်းညီလာခံတက်ရောက်ပြီးတာနဲ့မင်းကြီးနဲ့ဆွေးနွေးကြမယ်လို့ဆိုကား
တာဂီမဟာမိတ်ညီလာခံကိုတက်ရောက်ခဲ့ကြပါတယ်။ညီလာခံစတင်အချိန်မှာတရားရေးဝင်ကြီးကပြီးခဲ့တဲ့ညီလာခံအဆုံးဖြတ်ချက်ရကူရှယ်ပြင်ရာဂျစ်စီမှာစစ်ရော်ကြီးတောင်းခံစာပို့ဆောင်ခဲ့ပြီးကြောင်းနဲ့ကံမကောင်းစွာနဲ့ရာဂျစ်ကစစ်ရော်ကြီးပေးဖို့ညှင်းဆန်ခဲ့တယ်လို့ဆိုလိုက်ပါတယ်။ဒီခါမှာတာဂီမင်းတွေကလွန်စွာမကြေမနက်ဖြစ်ကြပြီးတော့ရာဂျစ်ရဲ့ခမီးတော်မဟာကူရှယ်ကိုအကြောင်းကြားဖို့လိုအပ်လာပြီလို့ဆိုကြပါတယ်။တရားရေးဝင်ကြီးကကံဆိုးစွာနဲ့မဟာကူရှယ်နဲ့နှက်ရွာဆန်းခဲ့ပြီလို့ဆိုလိုက်ရမှာတော့တာဂီမင်းတွေကအခုဆိုရင်ဘရင်ရာဂျစ်ကိုဆုံးမမယ်သူတော်မရှိတော့တာကြောင့်မိဖက်ဖြစ်တတ်မှတ်လို့မရတော့ကြောင်းထပြောကြပါတယ်။တာဂီမင်းတပါးကသူ့အနေနဲ့ဆေးရှုံးချိန်ကလေးကတုံပန်းဖြစ်ထိမ့်သိမ်းထားဖို့ကြံပေးထားခဲ့ပေမဲ့မင်းကြီးကလက်မခံကြောင်းထားပြောခဲ့ပြီးတော့ဘရင်တာပိုကလည်းမင်းကြီးရဲ့တကိုယ်တည်းဆုံးဖြတ်ချက်ကြောင့်တာဂီမင်းတို့ရဲ့ဗန်ဟာရေးတွေရုတ်ရော့ကုန်ရပြီလို့ဆိုခဲ့ပါတယ်။ဒါပြင်တိတ်ထားကသူ့ရဲ့စစ်တီတော်တွေတာဝန်ရအခွန်တော်ကောက်ခံနေတာကိုလည်းဝင်ရောက်ပြီးတော့တားဆီးခဲ့တယ်လို့အပြစ်တင်လိုက်ပါတယ်။သူစကားကြောင့်တိတ်ထားကစကားနဲ့ထားလိုက်ပြီးတော့ဘရင်တာပိုဟာတိုင်းသူပြည်သားတွေကိုမတရားဖိနှိပ်နေတာကြောင့်သာဝင်တားဆီးရတာလို့ဆိုလိုက်တာပါ။တာဘူကဘရင်တပါတိုင်းသူပြည်သားစီမှာအခွန်ကောက်ခံခြင်းဟာသူ့တာဝန်ပဲဖြစ်တယ်လို့ဆိုတဲ့အခါမှာတိတ်ထရကစစ်ပွဲတောင်ဆိုပြီးတော့ထတ်တိုးကုန်နေထတ်ကောက်တာကတော့ဖိနှိပ်မှုပဲဖြစ်တယ်လို့ဆိုလိုက်ပါတယ်။တာဘူကသူ့ပြည်သူကိုအခွန်ဝေပိုကောက်နေရတာလေမင်းကြီးနဲ့တိတ်ထရတို့ရဲ့ဆုံးဖြတ်ချက်ကြောင့်ပဲဖြစ်တယ်လို့ဆိုခဲ့ပါတယ်။စစ်မဖြစ်ခင်ကဒီဝါဒဟဘရင်ဒန္နာပါဠိကကူရှဲလောက်ခံပြီးအညံ့ခံမှုအကြံပေးတာကိုမင်းကြီးကလက်မခံခဲ့တာကြောင့်အခုတော့တာဂီတိုင်းပြည်တွေနစ်နာနေရပြီလို့ဆိုလိုက်ပါတယ်။နောက်ထပ်တာဂီမင်းတပါးကလည်းရာဂျစ်နေနဲ့နောက်တစ်ကြိမ်ထပ်မံကျူးကျော်လာခဲ့ရင်ရိတ်ခါနဲ့လက်နက်တွေတတ်ထုဝယ်ဖို့ဗန်နာငွေလည်းမလုံလောက်တော့ဘူးလို့ဆိုခဲ့ပြန်ပါတယ်။တိတ်ထရာကကြားဝင်ပြီးတော့ဒီလိုကိစ္စကြောင့်ကိုပြည်သူကိုပြန်လဲပြီးတော့နှင်းပန်းနေတာလားလို့ဆိုလိုက်ရမှာတာဘိုကအဲ့ဒီအရေးမပါတဲ့ကိစ္စဝင်မပြောဘူးနဲ့အခုစီးရဲကိုမဆွေးနွေးရင်တိုင်းပြည်ကြုံဖြစ်ရလိမ့်မယ်လို့ဆိုခဲ့ပါတယ်။တိတ်ထရာကအခုလဲသိရင်ပြည်သူတွေကကြုံပြုတ်ခံရလို့ခံစားနေရပြီလို့ဆိုလိုက်ရမှာတာဘိုကစကားကိုစင်ရင်ပြောဖို့နဲ့သူဟာတိုင်းပြည်တစ်ခုရဲ့ဘရင်တပါးဆိုတာမိမထားတယ်လို့ဆိုခဲ့ပါတယ်။ဒိဋ္ဌာကလည်းတာပူရဲ့တိုင်းပြည်ဟာတာဂီပြည်တော်စုရဲ့တစိမ့်တစ်ပိုင်းဆိုတာမိမထားသင့်ကြောင်းနဲ့တဦးတည်းထင်အားများကိုလှုပ်လို့မရဘူးလို့ဆိုလိုက်ပါတယ်။ဒါပူကဒိဋ္ဌာကတော့တဦးတည်းသဘောနဲ့ဆုံးဖြတ်ခဲ့ပြီးတော့ဘရင်ရာဂျစ်ကိုအသက်ချမ်းသာပေးခဲ့တာသူတော်စင်လန့်စင်နဲ့စီရေးကိုဆုံးဖြတ်ခဲ့တာပဲလို့ဆိုလိုက်တာပါ။အခုတော့ဒိဋ္ဌာကြောင့်နိုင်မိသားစစ်ပွဲကလည်းအရှုံးဘက်ကိုဦးတည်သွားနေတာကိုဒါဂီမင်းအားလုံးကောင်းကောင်းသိတဲ့အကြောင်းနဲ့ဘရင်တာဘိုးရဲ့တိုင်းပြည်ရေးရာတွေကိုဘတော်မှဝင်ရောက်ဆွတ်ဖက်ခြင်းမလုပ်ဖို့မင်းသားတိတ်ထားကိုနောက်ဆုံးချိန်သတိပေးလိုက်တယ်လို့ဆိုလိုက်ပါတော့တယ်။သူရဲ့ရင်သီးတဲ့စကားတော့မင်းကြီးလည်းဓာအဆွဲထုတ်ကတာဘိုးကိုညီလာခံကနေချက်ချင်းထွက်သွားဖို့နဲ့မဟုတ်ရင်တော့မတက်ညာနိုင်တော့ဘူးလို့ဆိုလိုက်တာပါ။တာဘိုးကလည်းဒီနေ့ညီလာခံကနေမောင်းထုတ်ခံရတာကိုဘတော်မှမေ့မှာမဟုတ်တဲ့အကြောင်းနဲ့မင်းကြီးနဲ့တိတ်ထားတို့ဟာတာဂီပြည်တော်စုပေါ်အမှားတွေပြုလုပ်ခဲ့တာကြောင့်တေချာပေါက်ပြန်ပေးဆက်ရမယ်လို့ကြိမ်းဝါကထွက်သွားခဲ့ပါတော့တယ်။ကျဲရတဲ့တာဂီမင်းတွေကလည်းမင်းကြီးအနေနဲ့လက်ရှိကြုံတွေ့နေရတဲ့ပြဿနာကိုချက်ချင်းဖြေရှင်းပေးဖို့နဲ့မဟုတ်ရင်တော့အဖွဲ့ရဲ့စီမင်းတိုင်းပြဿနာကိုဖြေရှင်းနိုင်မယ်တခြားခေါင်းဆောင်တယောက်ကိုခန့်အပ်ရမယ်လို့ဆိုလိုက်တာပါဒီကမှာတိတ်ထားကသူ့မှာအကြံတစ်ခုရှိတယ်လို့ဆိုကမြေပုံကိုချပြပြီးတော့တရားစင်းထိုးဖို့အတွက်အကြံပေးလိုက်ပါတယ်ရိုအီနီမြစ်ကိုဖြတ်ပြီးတော့တရားထိုးလိုက်ရင်ကုံသွဲကြီးလမ်းကြောင်းဟာကူရှယ်တိုင်းပြည်ကိုဖြတ်ဆရာမလိုတဲ့ပြင်မာဂရတိုင်းပြည်ကပါဒီလမ်းကြောင်းကိုသုံးနိုင်လိမ့်မယ်လို့ဆိုခဲ့ပါတယ်ဒီလိုဆိုရင်မာဂရတိုင်းသားကုံသေးရီစီကနေတရားအကောက်ခွန်ရမယ်ပြင်ကုံသေးလမ်းကြောင်းလဲတိုးသွားတာကြောင့်တိုင်းပြည်ဘန်နာကိုအချိန်တိုတွေးမှပြန်ပြီးတော့ဖြည့်နိုင်လိမ့်မယ်လို့ဆိုခဲ့ပါတယ်။ဒါပြင်တွယ်ဝိုက်သောဤနဲ့ရရှိမယ်နောက်ထပ်အကျိုးကျေးဇူးလဲရှိသေးကြောင်းနဲ့တရားတည်ဆောက်မယ်ဆိုရင်မာဂရပြည့်ရှင်ရဲ့ပံ့ပိုးမှုကိုလဲရရှိနိုင်မယ်လို့ဆိုခဲ့ပါတယ်။မာဂရပြည့်ရှင်နဲ့ဘင်ရာဂျစ်တို့ကလဲရောက်ဖာတော်ဆက်ကြတာကြောင့်ရာဂျစ်အနေနဲ့လဲတာဂီပြည်တော်စုကိုနောက်ကျရင်စစ်ပြုတ်ဖို့မဖြစ်နိုင်တော့ဘူးလို့ဆိုလိုက်တာပါ။မင်းသားရဲ့အကြံပေးချက်ကကြိုးကြောင်ခိုင်လုံမှုရှိတဲ့ပြင်အလွန်ထိရောက်တဲ့အကြံစီလည်းဖြစ်တာကြောင့်အားလုံးကဝိုင်းပြီးတော့ထောက်ခံခဲ့ကြပါလိမ့်။ဒါမဲ့ဒန္နာပါဠိကဒီကိစ္စကိုဆွေးနွေးဖို့အတွက်မာဂရပြည့်ရှင်စီကိုဘယ်သူသွားမှာလဲဆိုတာနဲ့အဲဒီကိုသွားမဲ့သူတိုင်းကိုရာဂျစ်ကရန်ပြုတ်မှာပဲလို့ဆိုလိုက်ပါလိမ့်။တရားဝင်ကြီးကညီလာခံဆုံးဖြတ်ချက်ကိုရာဂျစ်ကဘယ်လိုလုပ်သိနိုင်မှာလဲလို့ဝင်မေးလိုက်ပြီးတော့ဇေသူကြီးကရာဂျစ်ရဲ့တရှိုးရီရှိနေနိုင်တယ်လို့ဆိုခဲ့ပါလိမ့်။နောက်ဆုံးမှာတိတ်ထားကမာဂရပြည့်ရှင်စီကိုသူကိုယ်တိုင်သွားမယ်လို့ဆိုခဲ့ပြီးတော့ဒီဗန်နာရဲ့အကြက်တဲရာတိတ်ထားရဲ့ဆုံးဖြတ်ချက်ကြောင့်ဖြစ်လာရတယ်ဆိုရင်သူကိုယ်တိုင်ပဲတောင်းဝင်ယူမယ်လို့ဆိုလိုက်ပါတော့တယ်ဒီလိုပဲညီလာခံအသိထားကိုအော်ရေးထောက်ခံတဲ့ပြားနဲ့ပြီးဆုံးသွားခဲ့ပြီးတော့မင်းသားလေးကမာဂရပြည့်ရှင်သူ့ကိုလက်ဆောင်ပေးခဲ့တဲ့လက်စွပ်လေးကိုထုတ်ကြည့်နေမိပါတော့တယ်မိကြီးနန်းတော်ကိုပြန်လာချိန်မှာနန်းတော်အဝမှာဘရင်တာဘိုကိုစောင့်နေတဲ့မင်္ဂလာကိုမြင်လိုက်ရပါတယ်တာဘိုကိုစောင့်နေလို့ဆိုတာကြောင့်မင်းကြီးလည်းဘာမှမပြောတော့ဘဲနန်းတော်လည်းဝင်သွားခဲ့ပြီးတော့ဒရိုနာတန်ကတာဘိုရောက်လာတော့မှမဟုတ်တာကြောင့်စောင့်မနေပါနဲ့တော့ဆိုပြီးတော့ပြောလိုက်ပါတယ်မင်္ဂလာကဘာတွေဖြစ်ကုန်တာလဲလို့မေးရမှာဒါဘိုကစားဆောင်ပြီးသွားတယ်လို့ဆိုကကမ်းပေးလိုက်ပါတယ်
မင်္ဂလာကစာကိုဖွင့်ဖတ်ကြည့်ရမှာတော့မင်းကြီးတောဒရနာကတာဘိုကိုလူပုံလဲမှာချင်းချောက်ရှက်ခွဲခဲ့တာကြောင့်ဒေဝရတ်ရဲ့မင်္ဂလာပွဲမဖြစ်နိုင်တော့ကြောင်းအတိပေးထားတာကိုမြင်လိုက်ရပါတယ်မင်္ဂလာစာကိုဖတ်ပြီးတာနဲ့မင်းကြီးစီသွားခဲ့ပြီးတော့တိတ်ထားကတာဘိုကိုရှက်ခွဲခဲ့ပြီးတော့မင်းကြီးကတော့တာဘိုကိုချင်းချောက်ကညီလာခံကနေမောင်းထုတ်ပစ်ခဲ့တဲ့ကြောင်းအားလုံးရှိမှပြောပါတော့တယ်မင်္ဂလာကဒါဟာဒေဝရတ်ရဲ့မင်္ဂလာပွဲကိုတမင်ဖြတ်စည်းလိုက်တာပဲလို့ဆိုခဲ့ပြီးတော့မင်းကြီးကဒါဟာတိုင်းပြည်ရင်ငင်းခုံမှုဖြစ်တာကြောင့်မင်္ဂလာပွဲနဲ့မသက်ဆိုင်ဘူးလို့ဆိုခဲ့ပါတယ်မင်္ဂလာကမင်းကြီးကိုလက်ညှိုးကောင်းကောင်းထိုးကာမင်းကြီးကသိထားတဲ့ဒေဝရတ်ကိုအမြဲခွဲခြားဆက်ဆံကြောင်းနဲ့စိတ်အပြောင်းလဲမြန်တဲ့မင်းကြီးကြောင့်သိထားတဲ့မင်္ဂလာပွဲတုန်းကဂရိထားတယ်လို့ဒေဝရတ်ကိုတိုင်းပြည်ခွဲဝေပေးမယ်ဆိုတဲ့စကားကိုလည်းယုံကြည်မရှိတော့ဘူးဆိုတာထွက်သွားပါတော့တယ်သိထားနန်းဆောင်ကိုပြောင်းလာချိန်မှာလေသာပရင်းကိုငေးနေရကြောင်းရတော်ရီယာကဘာဖြစ်တာလဲလို့မေးလိုက်ပါတယ်သိထားကဘရင်ဘွားဆိုတာပြဿနာပေါင်းစုံနဲ့ရှုပ်ထွေးလွန်းကြောင်းနဲ့ဒီနေ့မှဆိုရင်ညီလာခံမှာအချင်းများသလိုတွေးတော်မင်္ဂလာကလည်းဒေဝရတ်ရဲ့မင်္ဂလာပွဲကိုတမင်ဖြတ်တယ်လို့ထင်မှတ်သွားကြောင်းပြောပြလိုက်ပါတယ်။ရတော်ရီယာကမင်္ဂလာအတွက်စိတ်မပူဖို့နဲ့မကြခင်မှာစိတ်ဆိုးပြေအောင်ရှင်းပြပေးပါမယ်လို့ဆိုကာဒိဋ္ဌာကိုနှစ်သိမ့်ပေးပြီးတော့သုံးပုံနေတဲ့မျက်နှာတော်ကိုပြုံးရွှေ့ဇင်းခဲ့ပါတော့တယ်။မကြမီမွေးဖွားလာမယ့်ကလေးအတွက်ကင်မွန်းတက်မဲ့နေ့ကိုရွေးနေတဲ့တော်ဝင်ပရောဟိတ်ကြီးရဲ့မျက်နှာကသိမ့်မကောင်းသလိုကောင်းငင်မှာလည်းရုတ်တရက်တိမ်မဲတွေဖုံးအောင်သွားခဲ့ပါတယ်။ဂေါရမီကဘာများထူးခြားနေလို့လဲလို့မေးရမှာနမိတ်ကောင်းတဲ့အချိန်မဟုတ်ကြောင်းနဲ့နေကောင်းရက်မြတ်ကိုရှာလို့မရဘူးလို့ဆိုခဲ့ပါတယ်။ဒါနာပါဏိကမင်္ဂလာရက်ရွေးမရရင်လာပြီးနေ့ကိုရွေးချယ်ကြတာပေါ့လို့ဆိုလိုက်ရမှာပရောဟိတ်ကလည်းနေကောင်းမဟုတ်ပေမဲ့မဖြစ်မနေရွေးရမှာဖြစ်တာကြောင့်လာပြီးနေ့ကိုပဲရွေးပေးခဲ့ပါတယ်။အဲနောက်မှာပရောဟိတ်ကြီးကမင်းကြီးရဲ့ညီတော်ကိုအရေးကြီးပြောစရာရှိတယ်ဆိုကအပြင်ဘက်ကိုခေါ်ထုတ်သွားလိုက်ပါတယ်။တိုက်ဆိုင်သွားပဲဂေါရမီကလည်းပရောဟိတ်ကြီးကသူ့ရဲ့ဆုလက်ကိုမေးသွားတယ်ဆိုတာလိုက်ပေးဖို့ထွက်သွားခဲ့တာပါ။ညီတော်ကပရောဟိတ်ကြီးကြည့်ရတာတော်လေးစိုးရိမ်နေပုံရတာကြောင့်တခုခုများမှားနေသလားလို့မေးလိုက်ရမှာဘရိုကြီးကသူ့အနေနဲ့မင်းကြီးကိုတိုက်ရိုက်မလျှောက်တင်ဝင်တာကြောင့်အခုလိုခေါ်ပြောရတာလို့ဆိုခဲ့ပါတယ်ဘရိုကြီးကတခါတည်းမှာအသိပညာတွေကပဲပညာရှိတွေကိုဆင်းရဲဒုက္ခဖြစ်စေတယ်ဆိုပြီးတော့စကားကိုအစချီလိုက်ပါတယ်သူတို့အနေနဲ့ယသေကြီးအာဆေးရဲ့ဟောကိန်းကိုတိုက်ဖြတ်နိုင်မှုအတွက်တိဋ္ဌာမင်းသားကိုပူဆွေးတော့ကတွေကနေကာကွယ်ခဲ့ပြီးတော့မင်းကြီးဟာတက်ကြီးရွယ်ဦးတွေနဲ့မကြမ်းမာသူတွေကိုတိုင်းပြီးကနေထွက်ခွာစေခဲ့ပါတယ်အဲ့ဒီလောက်ရကြောင်းပဲစိုးရွားတဲ့ယာတွေကစောင့်ကြုံနေခဲ့ပြီးတော့ကလေးကင်မွန်းတပ်ပွဲကိုကျင်းပလို့မှဖြစ်တော်ဘူးလို့ဆိုလိုက်ပါတော့တယ်။နတ်ခန့်အနေထားရစနေဂျိုနဲ့အင်္ဂါဂျိုယာဟူဂျိုနဲ့ကတူဂျိုတို့ဟာပေါင်းစည်းနေကြောင်းနဲ့ယာဟူဂျိုရဲ့လွှမ်းမိုးမှုကြောင့်ဖခင်ဖြစ်သူရဲ့ဘဝကိုထိခိုက်စေတယ်လို့ဆိုခဲ့ပါတယ်။အရှင်းဆုံးပြောရမယ်ဆိုရင်မင်းသားတိတ်ထရမှာဖခင်ဖြစ်ဖို့ကံမပါလာကြောင်းနဲ့ဒေလောက်တဲ့အထိဆိုးရွားတဲ့ဖြစ်ရပ်တွေကြုံတွေ့နိုင်တယ်လို့ဆိုလိုက်ရမှာဂေါရမီရဲ့လက်ထဲကဘန်ပြုတ်ကြတဲ့ထွက်ပေါ်လာပါတော့တယ်။ဘရိုကြီးရဲ့ဆူလက်ကိုလိုက်လာပေးကဂေါရမီယာအားလုံးတခိုးမကြံကြားသွားခဲ့တာပဲဖြစ်ပါတယ်။အမီတာကင်မွန်တပ်ပွဲနေကြရတော်ရီယာကိုအလှပဆုံးဖြစ်အောင်ပြင်ဆင်ပေးမယ်အကြောင်းတွေအာဘာရီယာပြောနေစင်းမှာဂေါရမီပြန်ရောက်လာပြီးတော့ဗာအခမ်းအနားမှာလှုပ်ဖို့မလိုတော့ဘူးလို့ပြောလိုက်ပါတော့တယ်။ပုံနာကြီးကအားလုံးစိတ်ချမ်းသာအောင်လာပြင်းနေကိုရွေးပေးခဲ့ပြီမိတ်။တကယ်တမ်းကမင်္ဂလာချိန်ကမရှိခဲ့ကြောင်းနဲ့ဒီဖြစ်ရပ်တွေကိုတိတ်ထားကိုလည်းပြောလို့မဖြစ်ဘူးလို့ဆိုခဲ့ပါတယ်။မင်းကြီးကကင်မွန်တပ်ပွဲလုံးဝမလှုပ်လို့ဖြစ်ပါမလားလို့ဆိုတဲ့အခါမှာတော့ဂေါရမီကမင်းကြီးနေနဲ့ရသေးကြီးအာဆေးရဲ့ဟောကိန်းကိုတော့စန့်ကျင်ရတာကြောင့်ပြောဖို့မရှိပေမဲ့သူမအနေနဲ့ကတော့လုံးဝမလုံနိုင်ဘူးလို့ဆိုလိုက်တာပါညီတော်ကလည်းဘရိုကြီးရဲ့လမ်းညွှန်မှုကိုအမြဲတမ်းလိုက်နာခဲ့တဲ့အတိုင်းပဲအခုလည်းလိုက်နာတင်ကြောင်းနဲ့ကင်မွန်တပ်ပွဲကြောင့်တော်ဝင်မိသားစုရဲ့အသက်အန္တရာယ်ရှိနိုင်ကြောင်းဘရိုကြီးကပြောခဲ့တယ်လို့ဆိုခဲ့တာပါဂေါရမီကကင်မွန်တပ်ပွဲစားဂျိုမင်းပူဇော်ဝဲပြုလုပ်ရမှာဖြစ်ကြောင်းနဲ့အထူးသဖြင့်ယာဟူဂျိုကိုပူဇော်ရမှာဖြစ်ပြီးတော့ဒီကိစ္စကိုရတော်ရီယာကိုယ်တိုင်ပြုလုပ်ရမှာဖြစ်တယ်လို့ဆိုခဲ့ပါတယ်ရတော်ရီယာအနေနဲ့အနှံ့ရောင်ကိုကလေးမွေးတဲ့ဒီရှောင်းချီရမှာဖြစ်ပြီးတော့နေဝင်ကန်ဒီချိန်မှာရေကန်စီကိုခြေပလာနဲ့ဂျိုမင်းပူဇော်တဲ့ဂါရာကိုရွက်ကရှောက်သွားမှာဖြစ်ကြောင်းနဲ့ရေကန်ထဲကငါးတွေကိုလည်းနေ့စဉ်အစာကျွေးရမယ်ဆိုခဲ့ပါတော့တယ်။မင်္ဂလာကဂေါရမီယာတတ်သက်မဲ့ကိုဝင်တဲ့မိန်းကလေးတယောက်ကိုနှိပ်စက်နေတာဖြစ်ပြီးတော့နေဝင်ကန်ဒီချိန်ရေကန်စီကိုခြေပလာနဲ့ရှောက်ကတကူတဲ့ငါးစာကျွေးနေမဲ့ရတော်ရီယာတယောက်ဘလောက်များကြောက်နေရှာမလဲလို့ပြောလိုက်ပါတယ်။မင်္ဂလာရဲ့သွေးထိုးစကားတွေကြောင့်ဂေါရမီရောက်လာချိန်မှာအမီတာကသူသမီးတော်ကိုပယ်မအောင်တမင်ညှင်းပန်းနေရလားဆိုပြီးတော့ပြဿနာလုပ်ပါတော့တယ်။သမီးစောနဲ့စကားတွေလွန်ကန်ပြီးချိန်မှာရတော်ရီယာရောက်လာပြီးတော့ဂေါရမီယာသူမရဲ့အကျိုးကိုပဲလူလားသူဖြစ်ကြောင်းနဲ့ရင်သွေးလေးအတွက်သူမအနေနဲ့ဒီလောက်တော့ပင်ပန်းခံမယ်လို့ဆိုခဲ့ပါတယ်။အကျန်စီမအောင်မြင်လိုက်တဲ့မင်္ဂလာပြန်ထွက်လာချိန်မှာတကိုရီးထိုင်နေတဲ့တိတ်ထရမင်းသားကိုမြင်မိတာကြောင့်အနားမှာသွားထိုင်လိုက်ပါတယ်။မင်းသားကိုဘာရီစိတ်ညစ်နေရလဲလို့မေးလိုက်မှမင်းသားကအဖြေရှာမရနိုင်တဲ့မိကုံးတွေကသူ့ကိုခြောက်လန့်နေတယ်လို့ဆိုလိုက်ပါတယ်။မင်္ဂလာကကိုတိုင်းဖြေရှာလို့မရနိုင်ရင်ပညာရှိရသေးတွေကိုမင်းများတင်ကြောင်းလမ်းညွှန်လိုက်ပြီးတော့ဒိဋ္ဌာကလည်းပညာရှိရသေးတွေကိုဘမရှာမလဲလို့မေးလာပါတော့တယ်မင်္ဂလာကချက်ချင်းပြောပြတော့မလို့လှုပ်ပြီးတော့မှ
ဒီစကားကိုပြောရင်မင်းကြီးအမျက်တော်ရှာလိုက်မယ်လို့ဆိုလိုက်ပါလေ။ဒိဋ္ဌာကမင်းကြီးကိုတော့အချိန်ယူစည်းအောင်မှရလိုက်မယ်လို့ဆိုတဲ့အခါမှာရသေများနဲ့တွေ့ကျင်တိုင်းပြည်ရဲ့နယ်စပ်ထီကိုသွားလိုက်မယ်လို့ဆိုလိုက်ပြန်ပါလေ။ဒိဋ္ဌာကဘလောက်ပဲဝေဝေသွားဖို့အစဉ်သေးမယ်လို့ဆိုလိုက်တဲ့အခါမှာတော့မင်္ဂလာကနောက်နေ့မနက်မှလိုက်ပို့ပေးမှဖြစ်ပြီးတော့ဒီကိစ္စကိုဘသူမှမသိအောင်လွှတ်ဝတ်ထားပါလို့ဆိုလိုက်ပါတော့လေ။နောက်နေ့မနက်စောစောမှပဲမင်္ဂလာကဒိဋ္ဌာကိုနေရာတစ်ခုစီကိုခေါ်လာခဲ့ပြီးတော့ဒီနေရာမှာမင်းသားတွေ့ကျင်နေတဲ့သူရှိတယ်လို့ဆိုခဲ့ပါလေ။အတွင်းကိုမွေငင်လက်ဝက်လက်စားတွေအားလုံးကိုချွတ်ကာသင်္ကန်းအယောင်ရှိတဲ့အထဲကိုချုပ်ပြီးမှဝင်သွားကြပါလိမ့်အထဲကိုရောက်တော့ဆုံးစားတဲ့ရသေးကြီးကိုမြင်ကြပြီးတော့တိတ်ထားကတိလိုတာရှိတာကြောင့်ရောက်လာကြောင်းပြောလိုက်ရမှာရသေးကြီးကမင်းသားလေးမေးလို့ရကိုမေးနိုင်တယ်လို့ဆိုလိုက်ပါလိမ့်တိတ်ထားကရသေးကြီးကဇက်မြင့်မျိုးရိုးဖြစ်လျက်နဲ့ဘာကြောင့်ဇက်နှိမ်တွေနဲ့အတူထိုင်နေရတာလဲလို့မေးရမှာရသေးတစ်ပါးစီမှာဇက်နှိမ်ဇက်မြင့်အယူဝါဒကိုယုံကြည်ခြင်းမရှိဘူးလို့ဆိုခဲ့ပါလိမ့်သူ့အနေနဲ့ဇက်မြင့်မျိုးရိုးလို့လည်းမခံယူသလိုစားစရာလူတန်းသူတွေကိုမထီတဲ့မကင်တဲ့ဇက်နှိမ်တွေလိုလဲမမှတ်ယူကြအောင်ဆိုခဲ့ပါလိမင်းသားကအတွင်းကိုမဝင်ခင်မှာလက်ဝက်လက်စားတွေချွတ်ခိုင်းတာဘာကြောင့်ပါလဲလို့မေးရမှာရသေးကြီးကတကယ်အသိပညာဟာပဂရိရိုးရှင်းကြောင်းနဲ့တန်မိုးကြီးလက်ဝက်လက်စားတွေကဂုံမောက်ပြီးတော့မာမာနာကိုပဲထောင်လွှားစေတာကြောင့်ချွတ်စီရတာလို့ဆိုခဲ့ပါလိမင်းသားကသင်္ကန်းကိုလွှမ်းခြုံစေတာကရောဘာအတွက်လဲလို့ထပ်မေးရမှာအဲ့ဒါကပြောင်းလဲခြင်းရဲ့သင်္ကေတဖြစ်ပြီးတော့အသိပညာတွေကလူတယောက်ကိုပြောင်းလဲသွားစေတယ်လို့ဆိုခဲ့ပါတော့တယ်လူတောင်ရဲ့အတွေးအမြင်တွေတသမတ်နဲ့ညီမျှသွားတဲ့အခါမှာအကြောင်းအရာတစ်ခုတည်းမှာပဲအာယုံဆိုင်နိုင်မှာဖြစ်ပြီးတော့လူဖြစ်ဖြစ်ဒိဋ္ဌိဆံဖြစ်ဖြစ်အားလုံးပေါ်ဖြန့်ကျက်နိုင်လိမ့်မယ်လို့ဆိုကအပြင်ကိုလိုက်ခဲ့ဖို့ခေါ်သွားပါလိမ့်အပြင်ရောက်တဲ့အခါမှာဒိဋ္ဌိဆံနေတော်ကျင်နာခြင်းအငွေ့အသက်တွေကိုခံစားနိုင်ပါတယ်လို့ဆိုကလက်တွေပြသခဲ့ပြီးတော့ဒိဋ္ဌာကလည်းသူ့အတန်ပေးလိုက်အောင်နဲ့သူ့စီကိုငှက်တွေပြန်လာကြတာကိုမြင်လိုက်ကြပါလိမ့်ရသေးကြီးကဒိဋ္ဌာရဲ့စိတ်ဝိညာဉ်ဟာဖြူစင်ကြောင်းနဲ့မင်းသားဖြစ်မွေးဖွားလာပြီမဲ့သူတော်စင်ရဲ့သဘောတဘာဝတွေကိန်းဝတ်နေတယ်လို့ဆိုလိုက်ပါလိ။ရသေးကြီးကချိန်ရရင်သူ့ဆရာနဲ့လိုက်တွေ့တင်ချောင်းနဲ့မင်းသားရဲ့မိကုံတွေကိုပို့ဖြေနိုင်လိမ့်မယ်လို့ဆိုလိုက်ရမှာဒိဋ္ဌာကလည်းချက်ချင်းလိုက်တွေ့မယ်လို့ဆိုလိုက်တာပါ။မင်္ဂလာကလည်းဝမ်းသာအားနဲ့လိုက်သွားတင်တယ်လို့ဆိုလိုက်ပေမဲ့ဇန်နာကနန်းတော်ကိုပြန်သိပြီဖြစ်ချောင်းနဲ့ရတော်တရားကစောင့်မျှော်နေတော့မယ်လို့ဝင်ပြောလိုက်ပါလိ။ရသေးကြီးကလည်းမိမိကိုတစုံတယောက်ကစောင့်မျှော်နေရမျိုးမဖြစ်ပါစေနဲ့လို့ဆိုခဲ့ပြီးတော့မင်းသားရဲ့ကိုယ်ရေးကိုယ်တာကိစ္စတွေပြီးတော့မှသူရဲ့ဆရာနဲ့လိုက်တွေ့လို့ရပါတယ်လို့ဆိုခဲ့တော့တာပါမင်းသားကအဲ့ဒီဆရာရဲ့ပုံကိုအမိကဘလို့ခေါ်တယ်လို့မေးရမှာယသေးကြီးဘကဝါလို့ခေါ်ဆိုကြောင်းကိုပြောပြခဲ့ပါတော့တယ်ဒိဋ္ဌာကယသေးကြီးစီခေါ်လာပြီးတဲ့မင်္ဂလာကိုလွန်စွာကျေးဇူးတင်နေခဲ့တယ်လို့မင်္ဂလာကလည်းဒိဋ္ဌာကိုယသေးဖြစ်စေခြင်းနဲ့မျှော်လင့်ချက်တွေနဲ့ကျေနပ်နေခဲ့ပါတယ်တပတ်မှာယသောတရားစီကိုဂေါတမီရောက်လာခဲ့ပြီးတော့ယသောတရားလိုချွေးမတော်ခွင့်ရတာကြောင့်ကျေးဇူးတင်မိတယ်လို့ဆိုခဲ့ပါတယ်ကလေးတွက်ကင်မွန်တပ်ပွဲမကျင်းပနိုင်တာကြောင့်အားလုံးကဘေးကင်းထုတ်ကြပေမဲ့ရတော်တရားကတခါမှမေးခွန်းမထုတ်ဘူးလို့လွန်ဆန်ခဲ့တာလည်းမရှိခဲ့ဘူးလို့ဆိုခဲ့ပါလိ။ရတော်တရားကချစ်ခင်သူတွေကောင်းကျိုးအတွက်ဒုက္ခခံရတာကိုနားလည်တဲ့အကြောင်းနဲ့သူမရဲ့ဒုက္ခမဲတော့ဂေါတမီနဲ့နိုင်ရှင်ရင်ဘာမှမဟုတ်သေးပါဘူးလို့ဆိုခဲ့တာပါ။ညနေပိုင်းမှာတော့ပုံမှန်တိုင်းရေကန်စီကိုသွားနေစမှာရုတ်တရက်မူးလဲမလို့ဖြစ်သွားခဲ့ပြီးတော့ဒါကိုလမ်းမြင်လိုက်တဲ့တိတ်ထားကအပြေးရောက်လာခဲ့ပါလိ။ပြီးတော့ဒီနေ့အတွက်ရေကန်ကိုသွားခွင့်မပေးတော့ဘူးလို့ဆိုခဲ့ပေမဲ့ရတော်တရားကနေတိုင်းသွားဖို့အတွက်မဲတော့ကခိုင်းနိုင်လို့ဆိုလိုက်တာပါ။ဒိဋ္ဌာကဒါထုံတန်းစင်လာတိုင်းလောက်ခိုင်းတာဖြစ်နိုင်ပေမဲ့ဘာအတွက်ခိုင်းတာလဲဆိုတာခိုင်လုံးနဲ့အကြောင်းပြချက်ရှိမှရမယ်လို့ဆိုခဲ့ပြီးတော့ရတော်တရားကိုသူပြန်မလာမချင်းဒီနေရာမှာစောင့်နေပါလို့ဆိုကဂေါတမီစီကိုထွက်သွားခဲ့ပါတော့လေ။ဒါပေမဲ့ရတော်တရားကလည်းမေတော်ရဲ့ဆန္ဒကိုလွန်ဆန်လို့မဖြစ်ဘူးလို့ဆိုကစောင့်မနေတော့ပဲရေကန်စီကိုထွက်သွားခဲ့ပါတော့လေ။ဒိဋ္ဌာကဂေါတမီစီကိုရောက်လာချိန်မှာရတော်တရားကိုဘာအတွက်နဲ့ထုံတန်းစင်လာတွေလောက်ခိုင်းနေတာလဲလို့မေးခဲ့ပြီးမဲ့အမှန်တရားကိုပြောဖို့မဖြစ်နိုင်တာကြောင့်နှုတ်ဆက်နေခဲ့ရပါလေ။ဒိဋ္ဌာကမေကုံတိုက်တွက်အဖြေမရှိမှန်းသိပေမဲ့ဒီမေကုံတွက်တော့ဂေါတမီစီမှာအဖြေရှိတာကိုသူသိတဲ့အကြောင်းနဲ့ဘလောက်ရေးကြီးတဲ့ကိစ္စမှရတော်တရားကိုဒီလိုတွေခိုင်းနေရတာလဲလို့ထပ်မေးလိုက်ပါလိ။ဂေါတမီလည်းမတတ်တာတော့ပဲဒိဋ္ဌာရဲ့ရင်သွေးတွက်ပြုတ်လောက်ရတာဖြစ်ကြောင်းနဲ့ဗုဒ္ဓဟူးဂျိုစီးနေနေတာကြောင့်မကောင်းတဲ့အငွေ့အသက်တွေလွှမ်းမိုးနေကြောင်းဘရိုအီကြီးကပြောခဲ့တယ်လို့ဆိုလိုက်ပါလိ။ဒိဋ္ဌာကဘရိုအီကြီးကိုယ်တိုင်အဲ့ဒီဗုဒ္ဓဟူးဂျိုတွေစနေဂျိုတွေကိုမြင်မှုတာမဟုတ်ကြောင်းနဲ့မီယိုဖလာဒလိတွေကိုဘာကြောင့်မျက်စိမိတ်ယုံရမှာလဲလို့မေးလိုက်တာပါ။ဂေါတမီကရှေးအောင်ကျန်းစာတွေနဲ့မီယိုဖလာထုံတန်းတွေဟာပြစ်ပယ်လို့မရတဲ့အရာတွေပဲလို့ဆိုခဲ့ပြီးတော့ဒိဋ္ဌာကကဘာကြီးတော်အချိန်တိုင်းပြောင်းလဲနေတာမီယိုဖလာတွေကမပြောင်းလဲသေးဘူးလားလို့ဆိုလိုက်ပါလိမ့်ဂေါတမီကနတ်ဖျားရဲ့ဇကာထာဝရတီမြဲတယ်လို့ဆိုလာတဲ့ခါမှာမင်းသားကနတ်ဖျားဇကာပြောတာကိုဘသူကများမြင်ဘူးလို့လဲဆိုပြီးတော့ပြန်မေးခဲ့ပါတော့လေဒါမီနီယောက်ဇကာတွေခြေတင်ဖြစ်နေတဲ့အချိန်မှာပဲတစ်ဖက်ကရေကန်တဲ့ဘေးကရတော်ရီယာတယောက်ရုတ်တရက်မူးလဲသွားခဲ့ပါတော့လေညနေပိုင်းမှာရတော်ရီယာမိဖွားဖို့ကြိုးစားနေရပြီးတော့နန်းဆောင်တွဲမှာမျိုးသမီးတွေအလုံးရှုံနေကြတယ်လို့အပြင်ဘက်မှာတိတ်ထတယောက်လဲစိုးရင်ပူပန်စွာရှိနေခဲ့ပါလိ
သူရဲ့အောင်ထဲမှာလည်းမဲတော်မာယာသားတော်ကိုမွေးဖွားပြီးခொနည်းရဲ့ဂျာမာကန်တော်ကုံသွားတယ်ဆိုပြီးတော့ပြောမှုတဲ့ဂေါတမီရဲ့ဇကားတွေကိုပြန်ကြားရောက်နေမိတာပါဒါကြောင့်ရတော်တရားလည်းမီးဖွားပြီးရင်မဲတော်မာယာလိုကန်ဂျာမာမျိုးနဲ့တွေ့ကြုံရလိမ့်မလားဆိုပြီးတော့လည်းစိုးရင်တော့ကတွေဖြစ်နေခဲ့ရပါလိမ့်ဒါပေမဲ့ဘရိုအီကြီးကလည်းကောင်းငင်ကိုကြည့်ကဂျိုနတ်ခတ်တွေကိုတွက်ချက်ရင်းကရင်တမမှနဲ့ရှိနေခဲ့ပါလိမ့်ဆိုရင်စိတ်တွေကိုထိမ့်မရတဲ့တိတ်ထရာကလည်းမဲတော်မာယာအစ်စ်ပင်အောက်ကိုရောက်လာခဲ့ပြီးတော့တရားရှုမှတ်ကသူ့စိတ်တွေကိုထိမ့်ချုပ်နေခဲ့ပါလိမ့်တိမ်မကြခင်မှာတော့ကလေးငိုတန်ထွက်ပေါ်လာခဲ့ပြီးတဲ့နောက်ရတောတရားသားတော်လီတပါးကိုအောင်မြင်စွာဖွားမြင်နိုင်ခဲ့ပြီဖြစ်ပါလိမ့်။နန်းဆောင်တွေကအမျိုးသမီးများတို့ကသားတော်လီကိုကြည့်မွားရှုမွားဖြစ်နေကြပြီးတော့လာရှိကာကလည်းမင်းကြီးကိုသားတော်ဖွားမြင်ကြောင်းထွက်လျှောက်တင်လိုက်ရမှာဝန်တာအားရနဲ့သူ့ရဲ့ဆွဲကြိုးကိုချုပ်ခါဆူလဲဖြစ်နေချီးမြှင့်ပါတော့တယ်။အဲဒီနောက်မှာတိတ်ထားကိုလည်းသွားပြောခဲ့ပြီးတော့မိသားရတောတရားရောကလေးပါကျမ်းမာကြောင်းကြားတော့မှစိတ်အေးနိုင်ပါတော့တယ်။အဲဒီနောက်မှာဂေါရမီကဘရိုအီဂျီစီကိုသွားခဲ့ပြီးတော့တောက်ကြလေးဖွားမိကြောင်းပြောလိုက်မှာဘရိုအီကြီးကဒါဆိုရင် तू အစိုးရင်ဆုံးကိစ္စကတကယ်ဖြစ်လာပြီလို့ဆိုလိုက်တော့တာပါကလေးကိုဖွားမိချင်းကနေထွက်ချိန်ဖြစ်နေပေမဲ့ရာဦးဂျိုးကနေမင်းကြီးကိုကြွယ်ထားကြောင်းနဲ့ဒါဟာတားဖာချင်းပတ်သက်ဆက်နွယ်မှုကိုထိခိုက်စေမှနမိတ်ဖြစ်တယ်လို့ဆိုခဲ့ပါတယ်ဒါကြောင့်ဂျိုးပူဇော်ပွဲတစ်ခုအကြီးကျယ်လုပ်ဖို့လိုအပ်ကြောင်းနဲ့အဲ့ဒီပူဇော်ပွဲမတိုင်ခင်မှာတိတ်ထရနဲ့သူ့ရဲ့သားတော်ကိုပေးတွေ့လို့မရဘူးလို့ဆိုလိုက်တာပါဒီလိုမှမဟုတ်ရင်တိတ်ထရဟာသူ့ရဲ့သားတော်နဲ့ရှင်ကွဲမဟုတ်ရင်တေကွဲကွဲရလိုက်မယ်လို့ဆိုလိုက်တာကြောင့်ဂေါနမီရဲ့ရင်ထဲမှာစိုးနေသွားရပါတော့တယ်ပုံနာကသူ့အနေနဲ့ဂျိုရီရဲ့တီနီယာကိုမဆွေးနိုင်ပေမဲ့အကျိုးသက်ရောက်မှုကိုတော့ရှော့ချနိုင်ကြောင်းနဲ့ရတောရီယာလုတ်ခဲ့တဲ့ထုံတန်းစင်လာကိုဂေါနမီကိုယ်တိုင်ဆက်လုပ်ရလိမ့်မယ်လို့ဆိုခဲ့တော့တာပါမျိုးရင်းမှာတော့သမီးတဲ့ကြီးကမြူးကြွတွက်လက်စွာနဲ့ကပြဖြိုးပြေးနဲ့အိမ်ရှိဆိုင်သားတော်လေးအောင်မြင်စွာဖွားမြင်လာပြီးဖြစ်ကြောင်းတေးသက်ချင်းနဲ့ပြည်သူတွေစီတရင်ပေးနေခဲ့ပါလိမ့်။တိတ်ထရမင်းသားနန်းဆောင်ရှိအပြေးရောက်လာပြီးတော့သားတော်လေးရဲ့မျက်နှာကိုဝင်ကြည့်ဖို့လှုပ်ပေမဲ့မင်္ဂလာကရှေ့ကပိတ်ရလိုက်တာထုံတန်းအစင်လာရရက်ပေါင်း30ပြည့်မှသာကြည်ကွင်ရမယ်လို့ဆိုခဲ့ပါလိမ့်။တိတ်ထရကထုံတန်းအစင်လာတွေကိုသူလက်မခံနိုင်ကြောင်းပြောကအတင်းဝင်သွားခဲ့ပြီးတော့ဒါကိုလှမ်းမြင်တဲ့ဂေါ်ဒမီကလှမ်းတားလိုက်ပေမဲ့အချိန်မမီလိုက်ပါဘူး။တိတ်ထရနန်းဆောင်ထဲကိုရောက်သွားချိန်မှာအပြင်ကဂေါ်ဒမီကတော့ဘရိုအီကြီးပြောခဲ့တဲ့တိတ်ထရနဲ့သားတော်တွေ့ခဲ့ရင်ကွဲမဟုတ်ရင်တေကွဲကွဲရလိမ့်မယ်ဆိုတဲ့စကားကိုကြားရောင်လာကြေကွဲနေပါတော့တယ်တိတ်ထရကျမ်းမှာရွှေလန်းစွာရှိနေရတော်တရားနဲ့သားတော်လေးနားမှာအသာထိုင်ချလို့သားတော်ရဲ့မျက်နှာကိုကြည့်မွနိုင်အောင်ရှိနေခဲ့ပါတယ်ရတော်တရားကဘာကြောင့်ဒီလောက်တောင်စိုက်ကြည့်နေရတာလဲလို့မေးရမှာသားတော်လေးရဲ့မျက်လုံးတွေကဆွဲဆောင်မှုရှိပြီးတော့သူ့ရဲ့လက်သေးသေးလေးတွေကနှလုံးသားကိုစုပ်ကင်ထားသလိုပဲလို့ဆိုခဲ့ပါတယ်အပြည့်ကင်းစင်တဲ့သားတော်ကလေးရဲ့မျက်နှာလေးဟာနာကျင်ကြေကွဲစရာတွေအားလုံးကိုမေ့သွားအောင်လုပ်နိုင်စွမ်းရှိပြီးတော့လူသားတွေရာငယ်စဉ်ဘဝမှာအလုံးဖြူစင်ကြတာပဲလို့ဆိုခဲ့ပါလိ။သားတော်လေးရာအားလုံးထက်သားလုံးနဲ့ပျော်ရွှင်မှုတွေကိုပေးနိုင်စွမ်းရှိတာကြောင့်ယာဟုလာလို့အမည်တွင်စေမယ်ဆိုပြီးတော့ဆိုလိုက်ရမှာရတောရီယာကလည်းယာဟုလာဆိုတာနာကျင်မှုမှာကင်းဝေးစေသူတားမြစ်မှုတွေကိုကြော်လွန်နိုင်သူအထိပယ်ရပြီးတော့ချစ်ဖို့ကောင်းတဲ့နာမည်တစ်ခုပဲလို့ဆိုလိုက်ပါတော့တယ်။နောက်နေ့မှာတော့ရတောရီယာရဲ့ထုံတန်းဆင်လာကိုဆက်လုပ်ပေးနေတဲ့ဂေါရမီကိုကြည့်ကမင်းကြီးကမြီးတော်ကမွေးဖွားပြီးတာတော့မှဘာကြောင့်ထုံတန်းစင်လာတွေပြုတ်လုံနေရတာလဲလို့တွေးနေခဲ့ပါလိမ့်အဲဒီချိန်မှာဒရိုနာတိုင်းရောက်လာပြီးတော့မြီးတော်လေးရာဦးလာကံကောင်းချင်းကိုပါယူဆောင်လာတာပဲလို့ဆိုခဲ့ပြီးမာဂရပြည့်ရှင်ကတဝန်လွာပို့လာကြောင်းနဲ့စာထဲမှာတိတ်တထမင်းသားရဲ့တဒါထိုးမဲ့စီမံကိန်းတွေလက်ခံဆွေးနွေးဖို့သဘောတူထားတယ်လို့ဆိုခဲ့တာပါမင်းကြီးလည်းဝမ်းသာအားရနဲ့မာဂရပြည့်ရှင်နဲ့သာသဘောတူညီချက်ရယူနိုင်ခဲ့ရင်ကူရှဲပင်ရာဂျစ်ကဘလို့တတ်တီမျိုးနဲ့တာဂီပြည်တော်စုကိုတိုက်တော့မလဲလို့ဆိုလိုက်ပါလိမ့်ဒါကရန်သူအားလုံးကိုနှုတ်ပိတ်သွားစီမဲ့အခွင့်အတခုပဲလို့ဆိုကတိတ်တထမင်းသားကိုမာဂရာတိုင်းစီခီးထွက်ဖို့တစီစဉ်စိလိုက်ပါတော့တယ်ဒီသတင်းကိုဘေးရင်ရာဂျစ်ကြားသွားတဲ့အခါမှာမာဂရာပြည့်ရှင်ဟာကူရှဲတိုင်းပြည်နဲ့ဆွေမျိုးတော်ဆက်ပါလျက်နဲ့တာဂီပြည်တော်စုကိုလက်ခံဆွေးနွေးပါမလားလို့မေးလိုက်ပါတယ်စေသူကြီးကဒီသတင်းဟာတေးကြပါကြောင်းနဲ့နှစ်ပြည်တော်ဆွေးနွေးကြဖို့တိတ်ထကိုဖိတ်ကြားစာတော်ပို့လိုက်ပြီလို့ဆိုခဲ့ပါတယ်မာဂရာပြည့်ရှင်နဲ့တိတ်ထတို့ဟာခင်မင်းရင်းနှီးမှုရှိကြလို့ဆိုတဲ့အခါမှာရာဂျစ်ကသူတို့ရဲ့ဆွေးနွေးပွဲကိုအချိန်မီတားဆီးရမယ်လို့ဆိုခဲ့ပါတယ်။ဇေသူကြီးကဘလို့လုံမလဲလို့မေးရမှာမာဂရာတိုင်းစီကိုခရီးထွက်ဖို့ပြင်ဆင်ထားဖို့နဲ့နမတော်ဝေဒဟီကိုလက်ဆောင်ဆက်သမယ်လို့သတင်းလွှင့်ထားပါလို့ဆိုလိုက်ပါတယ်။မာဂရာကအပြန်လမ်းမှာတော့တိတ်ထလာမယ်လမ်းမှာကြားဖြတ်ဆောင်ပြီးတော့မင်းသားကိုပါတခါတည်းလှုပ်ကြံပစ်လိုက်လို့ဆိုလိုက်တော့တာပါ။အဲတော့မှတိတ်ထကိုမာဂရာတိုင်းပြည်ကလှုပ်ကြံတာပါလို့သတင်းလွှင့်လိုက်မယ်ဆိုပြီးတော့ဒီလိုဆိုရင်တာဂီပြည်တော်စုနဲ့မာဂရာတိုင်းပြည်ကလည်းရန်သူတွေဖြစ်သွားကြလိမ့်မယ်လို့ဆိုခဲ့ပါတယ်။ဒီလိုဆိုရင်တာဂီပြည်တော်စုကိုဝင်တိုက်ခိုက်လို့ရပြီဖြစ်ပြီးတော့ကပိလဝုတ်တိုင်းပြည်ကိုတစစီလှုပ်ပစ်လိုက်မယ်လို့ဆိုလိုက်ပါတယ်။ဒါပေမဲ့မင်းကြီးကတမှုအာရက်ကိုမာဂရခီးစင်မှာအိမ်ရှိဆန်တိတ်ထရမင်းသားကိုအသက်နဲ့လဲပြီးတော့စောင့်ရှောက်ဖို့မှာကြားနေပြီးတော့အာရက်ကလည်းသူ့အသက်နဲ့ရင်းပြီးတော့စောင့်ရှောက်မှာဖြစ်ကြောင်းနဲ့
မာဂရခီလန်တစ်ဆောင်မှလည်းကင်းတောက်တွေကျော်လွတ်ထားပြီးပါပြီလို့ရှောက်တင်ခဲ့ပါတယ်။အဲဒီချိန်မှာပဲဂေါတမီရောက်လာခဲ့ပြီးတော့အရေးကြီးစကားပြောစရာရှိတယ်လို့ဆိုလာတာကြောင့်မင်းကြီးကအနားမှာခါစားနေသူတွေအားလုံးကိုအပြင်ထွက်စေလိုက်ပါတယ်။ဂေါတမီကတိတ်ထရမင်းသားကိုမာဂရကိုဆေလိုချင်းရမသိင်တော်ကြောင်းနဲ့မင်းသားတို့အသက်အန္တရာယ်စိုးရိမ်မိတယ်လို့ဆိုခဲ့ပါတယ်။မင်းကြီးနေနဲ့တိတ်ထရကိုတိုင်းတစ်ပါးစီကိုတစ်ခါမှထွက်ခွင့်မပြုခဲ့ဘူးလားကြောင့်ဒေချာပြန်စဉ်းစားဖို့ပြောခဲ့ပြီးမှမင်းကြီးကအချိန်နဲ့မျှအရာရာတိုင်းဟာပြောင်းလဲနေတယ်လို့ဆိုခဲ့ပါတယ်။တချိန်လုံးကမင်းသားလေးကသူတော်စင်ဖြစ်လိမ့်မယ်ဆိုရယသိကြီးအာဆေးရဲ့ဟောကင်းကြောင့်စိတ်ညစ်ခဲ့ရပေမဲ့အခုတော့တိတ်တထဟာအရာရာပြောင်းလဲသွားခဲ့ပြီလို့ဆိုလိုက်တာပါ။မင်းသားရေချင်းပြေးသွားတဲ့တက်တစ္ဆတိုင်းရေးပြည်ဟာကျွမ်းကျင်သူတယောက်ဖြစ်နေပြီးတော့အမားမန်ကိုကောင်းစွာခွဲခြားနိုင်တဲ့ပြင်ကျင်ရဆုံးလို့တားတော်တယောက်တောင်ထွန်းကားနေခဲ့ပြီလို့ဆိုလိုက်ပါတယ်။ဒါကြောင့်ဒီချိန်မှာအားလုံးကိုစွန့်ခွာကသူတော်စင်လှုပ်ဖို့မဖြစ်နိုင်ကြောင်းနဲ့တဖက်ကမာဂရပြည့်ရှင်ကလည်းတိတ်ထရကိုမိတ်ဆွေချင်းလုံခင်မင်နာကြောင့်ဒီခီးစင်ဟာတိတ်ထရနဲ့အသင့်တော်ဆုံးပဲလို့ဆိုလိုက်ပါတယ်။တိတ်ထရမာဂရတိုင်းကပြန်လာနဲ့နန်းတပွဲချင်းပါမှာဖြစ်ပြီးတော့မင်းကြီးကတော့နိုင်ငံရေးလောကကနေအနားယူတော့မယ်လို့ဆိုလိုက်တာပါ။ဂေါတမီကတိတ်ထရကိုနန်းတပ်စေချင်းရင်မာဂရကိုမစေလွတ်တဲ့ကြောင်းနဲ့ဒီခီးမှာမမြင်နိုင်တဲ့အန်နီရီကြောင့်နိုင်တယ်လို့ဆိုခဲ့ပေမဲ့မင်းကြီးကတိတ်ထရရဲ့အရေးချင်းကိုယုံကြည်စိတ်ချတယ်လို့ဆိုနေခဲ့ပါတယ်။ဂေါတမီကကံကြမ္မာဆိုတာရေချင်းရှိတဲ့သူရဲကောင်းတိုင်းကိုအနိုင်ယူနိုင်တယ်လို့ဆိုခဲ့ပေမဲ့မင်းကြီးကအချိန်မြင့်မရှိတဲ့အကြောက်တရားတွေကိုစိတ်ထဲကထုတ်ပြလိုက်ဖို့နဲ့မကြခင်မှာနှစ်ပေါင်းများစွာစောင့်စားခဲ့တဲ့တိတ်ထရရဲ့စัจ java ဝရီမင်းဖြစ်ကိုမြင်ရတော့မယ်လို့ဆိုလိုက်တာပါ။ဂေါတမီရဲ့နားထဲမှာတော့တေဝဲနဲ့ရှင်ကွဲကွဲရမယ်ဆိုတဲ့စကားတွေကိုပဲကြားရအောင်နေမိပြီးတော့တိတ်ထရရဲ့ခီးစဉ်ကိုဘလို့တားဆီးရမလဲဆိုတာကိုပဲကြိတ်ကြံနေခဲ့ပါတော့တယ်။ဒိမကြခင်မှာဂေါတမီရရတော်ရာစီကိုရောက်လာခဲ့ပြီးတော့တိတ်ထရမင်းသားရဲ့မာဂရခီးစဉ်အကြောင်းကိုတီးပြီးပြီလားလို့မေးလိုက်ပါလေ။ရတောရီယာကမာဂရပြည့်ရှင်ကဖိတ်ကြားလို့သွားမယ်အကြောင်းကိုတီးထားပါလေလို့ဆိုတဲ့အခါမှာဂေါတမီကရတောရီယာနေနဲ့ဒီခီးကိုမသွားဖြစ်အောင်တားဖို့လိုတယ်လို့ပြောလိုက်ပါလေ။မင်းသမီးကတိတ်ထရကိုတိုင်းပြီးရေရာရီနဲ့လူမှုကိစ္စတွေပေါ်မှာစိတ်ဝင်စားစီခြင်းနဲ့မဟုတ်လားလို့မေးလိုက်မှာဂေါတမီကတမီတော်ကိုမပြောဘဲမျိုးတိတ်ထားတဲ့အကြောင်းတွေရှိနေကြောင်းနဲ့ဘရိုဂျီရဲ့ဟော်ကင်းရတိတ်ထရနဲ့တားတော်လေးကတေကွဲမုံရင်ရှင်ကွဲကွဲနိုင်တယ်လို့ပြောပြလိုက်ပါတော့တယ်။ဒီစကားတွေကရတော်ရီယာကိုတုံလုံးချောက်ချားသွားစေခဲ့ပြီးမင်းကြီးကိုအမှန်တိုင်းရှောက်တင်လို့မရဘူးလားလို့မေးလိုက်ပါလေ။ဂေါတမီကမင်းကြီးကိုအမှန်တိုင်းရှောက်တင်လို့လည်းမဖြစ်ဘူးလို့ဆိုခဲ့တာပါ။ရာဟုလာရဲ့မွေးဖွားမှုကြောင့်တိတ်ထရာကိုကန်ဆိုးစေချောင်းသာမင်းကြီးတည်သွားခဲ့ရင်ရာဟုလာကိုဒုက္ခရောက်စေမှာဆိုးရတယ်လို့ဆိုခဲ့တာဖြစ်ပါလေ။ဒါကြောင့်တိတ်ထရာရဲ့မာဂရခီးစဉ်ပြက်အောင်တခုခုကြံရမယ်လို့ဆိုလိုက်ကနှစ်ယောက်သားဖတ်ပြီးတော့ငိုနေမိကြပါတော့တယ်။တပတ်မှာတော်ဝင်ပရောဟိတ်ကြီးနဲ့ပုံနာတော်တွေတိုင်ပင်လျက်ရှိနေကြပြီးတော့မင်းသားတိတ်ထရာကိုရစ်ပူဇော်စေဖို့မဖြစ်နိုင်လောက်ဘူးလို့ဆိုနေကြပြန်ပါလေ။ဘရိုကြီးကမင်းသားရစ်ပူဇော်ခြင်းကိုအယုံကြည်မရှိပေမဲ့သူလက်ခံအောင်တခြားနည်းလမ်းနဲ့ပြုလုပ်လို့ရပါတယ်လို့ဆိုခဲ့ပါလေ။ရစ်ပူဇော်ပွဲမှာမင်းသားကိုပါဝင်စေပြီးတော့ဒရိဆန်ကိုတတ်မဲ့လက်နက်ကိုလည်းတိတ်ထရာကိုကင်တွယ်စီအောင်ကြံစီကြမှာပါ။ဒါကြောင့်ဘရိုကြီးကသူအချက်ပြတဲ့အခါမှသာဒရိဆန်ကိုမင်းသားရှိကိုယူဆောင်လာကြမယ်လို့မှာကြနေခဲ့ပါလေ။တပတ်မှလည်းဦးအီတော်ကတိတ်ထရာကိုညာတာပါတီနဲ့နတ်နန်းစီကိုခေါ်လာနေပြီးမြဲမင်းသားကရိပ်မိနေခဲ့တာကြောင့်ဘာလို့အဲ့ဒီကိုသွားမှလဲလို့မေးနေခဲ့ပါလေ။ဦးအီတော်ကအကျန်းစီလေးအောင်မြင်ဖို့အတွက်မိဖုရားကောင်းကြီးဂေါတမီရဲ့ညွန်ကြားချက်နဲ့ပရောဟိတ်ကြီးကပူဇော်ပွဲတစ်ခုလုပ်ဖို့အတွက်စောင့်နေခဲ့တယ်လို့ဆိုခဲ့ပါလေ။ဒိမ့်မကြခင်မှာပဲမင်းသားလေးကပရောဟိတ်ကြီးစီကိုရောက်လာခဲ့ပြီးတော့ဒီပူဇော်ပွဲကိုဘာအတွက်လုပ်တာလဲလို့မေးလိုက်ပါလေ။ပရောဟိတ်ကြီးကမင်းသားရဲ့မေးခွန်းကိုမေးခွန်းနဲ့ပဲပြန်ဖြေပြစီလို့ဆိုလိုက်ပြီးတော့မိရွေးတော်ဂေါတမီကိုဘလောက်ချစ်တယ်လဲလို့ပြန်မေးခဲ့ပါလေ။ဒိဋ္ဌာကမိရွေးတော်ကိုလွန်စွာချစ်ပါတယ်လို့ဆိုတဲ့အခါမှာဂေါတမီစိတ်ချမ်းသာပျော်ရွှင်စေဖို့အတွက်ဒီပူဇော်ပွဲကိုပြုလုပ်ရခြင်းဖြစ်တာကြောင့်တန်တရားကင်းစွာနဲ့ပါဝင်ပေးပါလို့ဆိုခဲ့တာဖြစ်ပါလိမ့်ပရမအုပ်ဆုံးအနေနဲ့မိပူဇော်ပွဲကိုအရင်ပြုလုပ်စေခဲ့ပြီးတော့အဲဒီနောက်မှာတော့ပန်းကုန်းကိုထိကင်ပေးပါလို့ဆိုခဲ့ပါလိမ့်ဆက်လက်ပြီးတော့တိုင်းပြည်ကိုကာကွယ်ပေးတဲ့လက်နက်ကိုစေးတို့ပေးပါလို့ဆိုခဲ့ပြန်ပြီးတော့ဒိဋ္ဌာလည်းတန်တရားစိတ်တဝက်နဲ့စေးတို့ကလက်နက်ကိုကင်ထားလိုက်ရပါလိမ့်အဲဒီနောက်မှာမင်းသားကိုလက်နက်ကင်လျက်သားတဲ့မိဘုံကိုငါးပတ်ပတ်လျှောက်စေးပြန်ပြီးတော့ဘရိုကြီးကတော့အနောက်ဘက်မှာရေပူစော်မဲ့ဒရိတ်ဆန်လဲပင်းမှာမင်းသားထိကင်ထားတဲ့ပန်းကုန်းကိုစုပ်ပေးလိုက်ပါလိမ့်။အဲဒီနောက်မှာမင်းသားကိုတတ်ဖြတ်မဲ့နွားရှိကိုခေါ်လာစီပါတော့တယ်။ရေပူစော်ပွဲမှန်ခုမှတိသွားတဲ့မင်းသားလေးကထိတ်လန့်သွားပြီမဲ့ဘရိုကြီးကမင်းသားနေနဲ့အတွေးသိမ့်မလွန်ဖို့နဲ့တိုင်းပြည်ရဲ့ကောင်းကျိုးအတွက်ဘာသာရေးထုံးတမ်းတွေကိုလှုပ်ဆောင်နေလို့နှလုံးသွင်းပါလို့ဆိုပြီးတော့ပြောလိုက်ပါတော့တယ်။မေရောရဲ့စိတ်ချမ်းသာမှုအတွက်တိုင်းပြည်ရဲ့အနာဂတ်အတွက်မင်းသားကိုအသက်အန္တရာယ်ပြုမဲ့ဂျိုးစိုးကိုတွန်းလှန်ဖို့အတွက်ဒီရစ်ကောင်ကိုပူဇော်ရတာပါလို့ဆိုလိုက်ရမှာမင်းသားလည်းညင်ပယ်ရမလားလက်ခံရမလားဆိုတာဝေခွဲမရနိုင်အောင်ရှိနေခဲ့ပါတော့တယ်ဟုတ်ကဲ့ပါဒီကနေ့တင်ဆက်မှုကတော့ဒီမာရီခဏရနာကွင်းပြုပါအောင်ခင်ဗျနောက်ရက်များမှာလည်းပိုင်းဆက်များကိုဆက်လက်ပြီးတော့တင်ဆက်ပေးသွားပါအောင်မေး
ချိန်ပြီးပြီးတော့အဆုံးထိလိုက်ပါကြည့်ရှုအားပေးကြတဲ့ပရိသတ်ရောက်စီတိုင်းကိုလည်းကျေးဇူးထူးပဲတင်ရှိပါကြောင်းနဲ့ပရိသတ်များနဲ့တကွဆွေမြန်မိသားများအားလုံးပဲကျန်းမာဘေးကင်းကြပါစေကြောင်းဆုတောင်းမြတ်တာပို့သအပ်ပါရခင်ဗျာကျွန်တော်အန်ခေမူပါ